YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ呀好咯ခုဝင်နေရတဲ့ချက်ရှင်နိုင်တယ်ဗျာလေဟောရီမိပောင်ရဲ့တငယ်ချင်းတော့သိတယ်ဟိုဘက်ကငါသမီးကြီးရှင်ဟိုလေကိုကြီးကျော်တို့ခေါ်နေပြီခေါ်ရင်လိုက်သွားလိုက်သွားမယ်ဟဲ့လိုက်တော့လို့ငါအသက်မပြတ်သွားမှာပေါ့ဟဲ့နင်ကပြောနေတာဟိုကိုစားဘလူးမရဲ့ပတ်စားမှုမှာပဲကြောက်ပါတယ်တော့နင်ကကိုစားရမင်းပဲရှာလေဒီမှာကြည့်ကြပါဦးညနာကလေပျော်မှမသိစိတ်ညစ်မှမသိတဲ့ညနာဟဲ့ငါသမီးကြီးကိုတော့ငါချစ်တယ်ဟဲ့မလီကိုကြီးကျော်သူချစ်တယ်လေတပတ်သက်ဆွဲလာနေတာကိုကြီးကျော်သူ့မချစ်နဲ့လေဟမ်ထုံပေါက်မယ်ထုံပေါက်မယ်သိစမ်းတိတ်ငါသမီးကြီးကနေလို့မဟုတ်ဘူးကအလူတန်းရရောတယ်နင်ကငါ့ကိုတထောင်ပဲလှူတယ်နောင်ဘွားကြရဲ့နင်ဒီတဲ့ကိုတုံမယ်တုံမယ်အမလီကိုကြီးကျော်ရဲ့တိုးယုံမကလို့လေပြတ်သွားပါစေအဲ့လိုတူမမန်းသိတထောင်မလို့ပါဘူးတရားတော်လေးလှူမှာပေါ့တရားတော်လေးအဆုတ်ကလေးဟဲ့နေကိုအသက်တူမယ်လို့ပြောတာဟဲ့အဲ့လိုပြောတာလို့ပြောတာကိုကြီးကျော်စိတ်မဆိုးပါနဲ့ဟောပေါတော့လည်းပွားပါရင်နော်ဒီစားကိုကြီးကျော်တော့ကပ်ပေါ်နေအမလေးလှုပ်ကြပါအိုးလှုပ်ကြပါဟဲ့အဲ့ဒါကြလက်ဖွာလည်းပြောတာရဲ့ပန်းစားဘလူးမရဲ့ဆော့ဆော့ပြောတော့နေကိုစားဘလူးမဆိုနေကိုပန်းစားကပန်းနေထွက်နေလေမျိုးမျိုးတိတ်စားကိုကြီးကျော်စိတ်မဆိုးနဲ့နော်ဟောဒီမှာလူငွေချက်လိုက်ပြီကိုကြီးကျော်ပြီးလို့ကလေကိုကြီးကျော်စီမားလေအထိတ်တန်ဝင်ဦးမှာနော်အောင်မြင်လို့ကတော့ပွဲကြီးလမ်းကြီးကနားကြီးပေးပြလိုက်ဦးမှာဘာဖြစ်ချင်လဲဟဲ့လင်းလူချင်လဲဟမ်ကဲ6နှစ်ဆမရှိရင်တင်လိုက်ဟာလွတ်တယ်ဟိုကခေါ်တော့ဟိုကလက်ဆန်းဆန်းဆွလွတ်တယ်တော်ပြအောင်ဆားပါဟာမောလေကဲမလောက်ပါအောင်ကောင်းလေအကုန်လာပေးလိုက်ပါတော့ကိုတို့ကခင်ဗျဟုတ်ကောဟုတ်ရဲ့လားဗျာအိမ်ငွေးဆိုပြီးပညာမပြနဲ့နော်ဩမင်းကလေကိုအိမ်လာကစားတဲ့လူငါမဟုတ်တာလို့ပါမလားမင်းတို့လာမှဒီမှာပွဲဖြစ်မှလေရောမင်းဘယ်လောက်ကြာနေလဲပေးသမင်းဘိုးတော့ကျွန်တော်ကပြန်ကြမယ်တို့ကြသမင်းငါတယ်ဟောမင်းတို့ကလေကွာဒီမှာမင်းတို့သမင်းစားဖို့တွေမဟုတ်ဘူးမင်းတို့အရက်တောက်လို့ရအောင်ပါဟိုဘိုးပြန်ပေးလိုက်မယ်ရော့ယူသွားရော့ဘိုးနော်မင်းဟိုဘက်ကကြော်ဝိုင်းအောင်သွားကြည့်လိုက်ဟုတ်နော်စိုးပါတိတ်တော့ဂျင်းနေတာမဟုတ်ဘူးနော်ကျောက်ရင်းနှီးချာပြီးပြန်လာခဲ့မယ်အဲလာပါဗျာထိုးခိုင်ရကျိုးစိုးပါလေဗျာချိန်မီလာခဲ့နော်ဗျာဘာလို့ကတော့ရမလဲကွာမနိုင်ဘူးလေကွာမင်းကငါပြောတာပဲမနိုင်နိုင်ပါဘူးသူကမင်းဆွတ်လုံနေတာကွာဗျာပြန်လုပ်ပေးလိုက်ချက်ချင်းမနိုင်လူချင်းကြိုက်မယ်ကွာဟာမင်းဘာပြောတာဗျာဟေးမင်းမင်းအပြောဆိုစင်ကျင်တော့ဒါတင်သေးရဲ့ရက်ကွက်မင်းအလုပ်လုပ်နေတဲ့ပွဲရုံမှာဒါစရင်စရာကိုပုံညတိုးလို့ရမယ်ငါ့ကိုတွေးတို့လာမဆန်းနဲ့မျိုးကမ်းသွားမယ်မင်းဟိုပြဿနာမရှာပါဘူးမင်းနဲ့ပါဆန်းရပါအမေမတ်မင်းဒီပြီလေခဏလေးပါအမေဒီထယ်လေးကိုလေးလက်ဆက်တက်ချင်တော့တမီးကလေတို့ကြအစာလုံးသွားလို့မစားနိုင်ပဲနေလိုက်ရဲ့နာမင်းကလေဒီထယ်ရလေခဏနေဆိုလို့ရှင်သွားအားရောမအမေ
ไม่ตีบาร์เลยไม่ทราบมีเมียวันนี้จะไปไหมมาเลยนะมาซาเลยเฮ้ยลาบาร์เลยยูทำไมซาลงล่ะมาไม่ซาเรียนด้วยบาร์เวไม่อยากเดินขอลูกอ่ะเทียตัวเอี้ยเราไม่รู้มาตีเลยงาเล็กแท้ๆเจ้าหนอนะไม่อยากเลยเดินดีมาลาทางใครลุงอ่ะมาซาจะมาลาทางเนาะไม่รีไม่เอวหรอกเปลี่ยนเป็นไรบาร์เนาะยี่ซาลงมาสู้ลูกบาร์ อ่ะส่วนเลยซาเลยบ้านอยู่เย่งานรุ่นนั้นมึงมาเนี่ยพอไรพี่นี่เนี่ยบ้านเราจะพามันเดียวแล้วป่ะอ่ะส่วนนี้มาได้ใครเอาไปซาเลยล่ะแค่นั้นเลยไม่เอางานดีชาเดียวเลยกูยิ่งจะรักษาบ้านสมัยเมียเสียเสร็จกูยิ่งจะเสียตัวพี่ซาเลยอะไรจะมาลุ้นโชว์น่ะเมียต้องมาจะลุ้นโชว์น่ะ อ้าวเฮ้ยเฮ้ยเช่นดูรู้ว่าไม่จะกว่าต้องไม่จะรู้ใช่ไหมไม่จะรู้ไม่เป็นไรอันนี้จะชาบุญช่วยมือลูกไม่มีโซนี่อะไรมาละฮะจะกูไหมฮะเอ็งมาไม่เนี่ยมาเลยเวชีอะไรทีเดียวก็เบียดทว่าจ้าเซซ่ามาอ๋อเนี่ยมาเลี้ยงไงจริงเซซ่าเนี่ยมาเลยโอ้โหว่าเอ็งเนี่ยตัวบุญเยอะนะคนเอ็งเนี่ยน้องมาเฮ้ยจานุเราทำไมซาบุญทำไมคู่ กูเหรอเนี่ยมันอยากจะไม่มีอาสาวลูกชิ้นเอ็งจะไปอะไรมาคุยเนี่ยเงาบาดเจ็บฮะเงาบาดเจ็บนี่เอ็งยิ่งโชว์ลอยอะไรปัสสาวะเลยนับยาได้ไปอ่ะเอ็งเนี่ยสาวเวนเนี่ยอยู่ไปรู้ท้าวบ้าไปไหนลูกงานรู้ไปชาจุนเนี่ยงานใครล่ะบ้าลูกไม่รู้งานทำไมรู้ว่าสาวชาไม่รู้ความเนี่ยมันต้องผ่านเนี่ยมันต้องผ่านเนี่ยตมีเอ๋ตัวสมาร์ตรู้สักคนกูตัวอยู่ไปเลยสมาร์ไปนู่นเนี่ยแม่เท่ไงฮะไม่บ้าบ้าตรู้สาวเป็
没打乌恰嘞，我冇没有打乌恰没，啊没啊，人一多都夸的啥，打接小那的多，接古细那路接打啥没？哦，我哦，哎，没白啥呢，要来洗澡。没，没呀，就那来的，我记得是。老爷，带头见面的团爷，今朝乌龟少爷阿宝哥在库马巴拉木的，对吗？只有乌龟少爷，半年半年抓木乌龟哪来了？没嘞，婆少爷，半年半年抓的乌龟啥的，哼，谁拿我好来打的？给，他把了，老罗进来了呢呀？哪了？哪了？别抓来着，啊，别这走路歪呢，阿老们讲，抓，别抓了，别抓了。我那个老罗爷爷，我不是不老会嘞。刘洋叫我那汤包还念嘞，俺也不背嘞，这边阿妈不没背呢，喏，那汤没背呢没，你进来他跟没进来，别人端来坐。呀呀，进来吧嘞，那汤没背吧，没出过，那汤没背，那汤没。多啊，对的呢。啊，对吧？嘿嘿，都一样，对吧？你去记得嘛，不生疏了，傻了，累了么不？喏，你等你等你，谁讲你刘洋来不生？不要动的说，俺对的喏。等你等你等你，谁倒霉？家偷霉？比脸孔倒霉？人家家人一样倒霉？啥子人不善？别拍的妈们嘞！那妈咪打住点，死的喏！哦，就这个吧，我见到妹妈啊，都都吓傻了吧嘞！哎，对的对的，你妹妈叫的朋友比一个个都不来来的，偏来叫那么狗命的，不善当官的当官的，打你巴拉的！白罗，这都妹妈白骗我比的，看到了？哦，好狠，你呀嘞！你弄啥规矩呢？多年两百七米，你弄规矩呀嘞？在哪路吧？没打住的，死的是吧？没命嘞！打我叫来要要，你那套路进哪么啦？娘娘逼！哎，多多，家里没打住，可能都开用。哈，姑子，现在爷爷该你的了。妹妹表来木刀也好。妹。姑姑子，快点接着来呀！那个。阿妹嘞，接着来的，莫把我打耶！都罗没打住些，对不？没呀，谁不都表了吧？你妈几把我打？哎，都罗奶奶说的，我为啥哩？地上刚刚刚刚洗抹布，哎啦，阿妹是用那套来拉包呢。啊。拉我啥萝卜？一大包被你抹布。啥子？没萝卜呢？阿婆。哎，不打。就罗里面萝卜皮乌呀。我老在白沙那边没发现呢。哦，弟弟啊，白屋内地上钱很，我便宜着。哈，咋办啦？咋办嘞，大爷？好没黑你了，表，这家里剩下几包？
ဒီတော့နေပြင်းတဲ့ချိန်မှာအဲ့ချင်းဟင်းကဝမ်းလျှော့မယ်နော်ဟိုငပိကျော်လည်းအဝင်မှုထွက်ဘူးနဲ့ဂူကောင်မီးရှို့တယ်ကောမီးရ။အိုးပောက်ပြရလေသားရဲ့တိတ်လုံးဒါပဲစားနေတဲ့ဟာ။ဟာတိတ်လုံးစားလည်းတားမစားနိုင်ဘူးနော်အဲ့တော့အပြုတ်ထွက်ပြီးစားမယ်ထမင်းဝိုးပေး။အော်ချက်ထားတာလေအလကားဖြစ်ကုန်မှာမယ်သားရဲ့ဒါလေးပဲစားသွား။ဟာမစားနိုင်ဘူးမီးရပေးလို့ပြောနေတယ်။အော်သားလေးရလေကွယ်စားလိုက်ပါမိမ။ဟာမစားဘူးမီးရပေး။အော်သားလေးရလေသားလေးပေးမယ်အမေပေးမယ်မလူနဲ့မလူနဲ့အမေပေးလို့ရှင်နဲနေပါကောကိုကူယူမယ်။ပေးပါမယ်မမကောကိုကူလို့မရပါဘူးငါသားရဲ့။ဟောပြေးပါပေးပါလူကျန်းစားနေလို့လို့ကူလီပါအမှုမကြည့်ကြည့်အောင်ညော်မနေနဲ့လေသားမကြီးအလူချမ်းစီးမလားဟဲ့ကောင်းတဲ့အမေနဲ့ကစားနေတာဖြစ်မှာပေါ့ဟုတ်တယ်နော်မေဟုတ်တယ်သမီးသဖို့ကလေးမင်းလည်းပါမယ်မင်းလည်းပါမယ်ဘာလို့ရှုပ်ပြောနေတာလဲဒီရွေးချက်မှာငါကစားစရာလားဒီမှာအမေမဆန်ဘူးလူနေလို့ဟင်အဲ့ဒါလူရမှုပေါ့ရဲခုံမယ်ရဲခုံမယ်ဟဲ့နင့်လေရဲလေးကိုတန်းတာမနေနဲ့ဒီအရွယ်လေးနဲ့ငါရဲသားစားခြင်းနေသေးတယ်ကြိုက်ကောတိတ်ဆန်းငါမေးဦးမေကောင်းပြောပါဦးဘာလို့အမေစီကပတ်စံလူလာတော့ထဲရှုံးလို့ကောင်းတယ်မကောင်းဘူးမကောင်းဘူးဘာဘိုက်စားလို့ဘိုက်စားလို့အေးရချက်နေမကြိုက်လို့အပြင်ထွက်ပြီးထမင်းစားမှုတော့အဲ့အမေစီကတောင်းတော့မပေးလို့လူနေတာဟောအမေရလဲသားသမီးကိုငရဲမကြည့်ကြည့်အောင်လုံနေပြန်ပြီပေးစရာရှိတာပေးလိုက်ပေါ့အမေရေဩအဲ့လိုလည်းမဟုတ်ဘူးလေသားရေအမေကအပင်မခံပြီးချက်ထားပြုတ်ထားတာဆိုတော့ဒီသားလေးကိုစားစီချင်လို့ဟောကောင်းမှမကြိုက်တာအမေရေဟုတ်တယ်ကိုနိုင်အဲ့ဒါအမေကကတ်နေတယ်ကိုနိုင်ခွာပေးဟေးဟေးဟဲ့ဘာလို့ဘာလို့ကောင်းရေအမေကဖာကတ်နေလို့နိုင်ကခွာပေးရမှာလေဩအဲ့ဒါပြောတာမဟုတ်ဘူးလေအမေစီကပတ်စံတောင်းတာလက်ပေါက်ကတ်တယ်အဲ့ဒါကိုနိုင်ပဲပေးလိုက်တော့အဲ့ဒါကိုပြောတာဟုတ်ကနာကွက်ပြန်လာလားမလားဟုတ်တော့ဟုတ်ပါတယ်ကောင်းရေဒါပေမဲ့ပြောမနေနဲ့ပေးကြနေပြီမလားဟဲ့ဒီဩဇာတိရောင်းနေတယ်ငါကိစ္စငါသိတယ်ပြောခြင်းမင်းဟဲ့ဟဲ့ဟဲ့ဒါဆိုရင်တော့စိုက်တိုင်းလုပ်ရပြီတိလားအဲ့ဒါကြောင့်ကိုနဲ့ကိုချစ်ရတာအာဘွားဒါပဲဒါပဲရှင်နေကိုအေးပြသွားတယ်ရေခဲရေညီပဲရေခဲရောင်းဟေးတောင်းပြရတယ်တော့ဘူးရပါ့လို့စားတယ်စားပါဦးမေဒါနဲ့မေငါချစ်တယ်လေဟင်းရဒီနေ့ကဘဲဦးနဲ့တီးဆုံချင်းရင်ငံပြရေးကြောဟဲ့အပမိုက်ကြိုက်တယ်ပဲပိုင်ပိုင်ပဲကြိုက်နေမှာနေ့ကိုလာကမကြိုက်ဘူးတဲ့ဘူဝါကိုမီးရှို့မယ်ဆိုလာပြောသွားတယ်ဟဲ့ပမိုင်တော့အဲ့လိုရှို့မဲ့သူမျိုးကိုလိုက်ရှာနေတာဟိုဘယ်ရောက်မှာလဲဟောတမ냐ပြောတမ냐အကုန်မနဲ့ကနာစီကြံမတော်တော်နေကြီးနေတယ်တဲ့အဲ့ဒါငါဘာလုပ်ရမှာလဲဟာနင်းရလဲလူဆိုတာဘဝတွေအနာဂတ်တွေရီမန်းချက်တွေဆိုတာရှိရဲ့လေအဲ့ဒါတွေကိုကိုကကြုံမသိနိုင်ဘူးဆိုရင်တိတဲ့လူသွားမေးပြီးတော့နည်းနည်းပါးပါးကြိုတင်ပြစမှုတွေကလည်းလောက်ရမှာပေါ့ဟဲ့ဦးဇမနင်းကမေးရပါဦးမင်းနည်းကိုကောင်းတဲ့ရှိကိုမင်းသိချင်ဘူးဟုတ်တယ်အဲ့ဒါတော့ငါနည်းနည်းစိတ်ဝင်စားမမေကိုကဘယ်လောက်ထိမှန်အောင်ပြောနိုင်မှာနင်းကလည်းအဲ့ဒါသွားမေးကြည့်မှသိမှာပေါ့အခုတမလားအဲ့လောက်ထိလည်းမလောနဲ့လေနောက်တခါအဲ့ချုပ်ဆိုင်လာမှပဲတော့ပြန်ကြည့်ကောင်းပါပြီကြည့်လေဟဲ့ဘိုင်ဘိုင်လက်ဖက်ထဲကိုစီလေးပါလေးရွှဲရွှဲထည့်ဦးနော်စီမပါပြားမပါနဲ့ညီဘဝဆက်တိုင်းဆက်တိုင်း၆နေဦးမယ်ကြိုက်တယ်၆အုံးမ၆အုံးမဘဝဆက်ဆက်ကိုလေ၆အုံးမအမလေးရှော့၆ပါအေးရှော့၆ပါပက်ချားတွေလည်းအက်ကုန်ပါဦးမယ်နော်ရေလေးလောင်းလောင်းပြီးတော့၆ကြားလားကျွန်တော်ဆိုရတယ်ကျွန်တော်ကျမတို့ခဏမှဝင်လာကြပါရှင်။ဩလာကြပါကွယ်လာကြပါကဲပြောပါဦးဘာကိစ္စရှိလို့လဲကနာစင်းမမီနိုင်ဆိုတာတို့ပါကွယ်ဘာကိစ္စရှိလို့လဲဘေးနေမေးခြင်းတယ်ဟမ်ဘာပေးတယ်လဲစာကလေးပေးတယ်ဘာမလေးလူများစော်စော်ကားကစာကလေးပေးတယ်နဲ့ကလမအမြန်ကမပြောလိုက်ချင်ဘူးဟောလေစိတ်ဆင်းရှိပါနဲ့ရှင်ဟောလေကျမတို့စကားပြောမသားလို့ပါနမေးချင်လို့ပါရှင်အဲ့လူစကားကိုစင်စင်ချင်းပြောပါ၏ညီတို့အစ်မတွေကလေတွေ့လိုက်လို့ရှင်လေမထော်မလန်းနေကြီးပဲအေးလေစောစီလာဝုန်းနေမနိုင်အောင်မြန်စာကလေးပေးတယ်နဲ့ကြီးကန်းပေးတယ်ဆိုတော်သေးဘာပြောတယ်ဟဲ့ဟုတ်မနိုင်ရအမေကြီးဝတ်ထားတာပိတ်စာကျမတောင်းပါမှာလေနော်ကျမတို့စကားပြောမသားလို့ပါရှင်စင်ရှိပါနဲ့နော်ရပါတယ်အချိန်ခါကောင်းကိုရောက်လာတယ်အဲကောင်းဆောင်ကောင်းတွေပဲကြည့်ပေးရမှာပေါ့ဘလို့ပုံကူမျိုးကြွားလာတယ်ဆိုတော့နှုတ်ကဖွင့်ပါပြောစရာရှိတာပြောဟောစရာရှိတာဟောပါရှင်
ฮอรี่อ่ะตะเน้ล่ะตะมี้เนี่ยโยยาน่ะเฮ้ไม่เสียชื่อดาไม่มาเพี้ยเอ้ไม่รอเฮ้ไม่รอปีนากั่นนี่ไปแล้วอธิมาไม่ดีอะมาไม่ดีเนี่ยไม่ပြောไล่ชมกูครับครับฮอรี่อ่ะตะเน้ล่ะตะมี้จี้อ่ะซาเว่นนี่เยไอ้หนองเยสู่เดเยฤดิเดะก็ไอ้หนองเยเนี่ยปัดตะไปแล้วติจินามล่ะเฮ้โหเข้าไปเลยสิเข้ามาเลยเข้ามาเลย ผู้สาเบ็ดก็เลยตะเน้หลาตาเบ้กูแม่ไล่ตาရှင်แม่ไล่ตาอุตุเข้ามาเนี่ยสว่าดาမျိုးอ๋อน่าเกลียวดาเบ้แม่มาเลยลูกเอ้าจะแม่แม่จี้อ่ะอ๋อไม่หรอกอืมตะเน้หลาตาเนี่ยอุตะมี้ดอเนี่ยเลยอศีเปลี่ยนနိုင်บ่ล่ะရှင်อืมนี่เจ็ดแท้ญัดเตะสุดะสกาเลยฉิตาเบ้เอ้อ๋ออ่ะสมมุติตะมี้ดอเนี่ยก็อศีเปลี่ยนနိုင်น่ะบ่เนาะแม่ อเมเมียนเนี่ยไอ้ป่วนๆเลนๆเปียวอ่ะมั้ยสรุปเนาะไอ้ตะเน้หลาดาวตึ้งไม่ใจบ่เฮ้โหอเมใจมาบ่ฮู้เลยจาหนูใจอ่ะมาบ้าหลูမျိုးจ้ามานี่บาดิဝင်หน่องနေล่ะแลเฮ้อเมเป้ไม่ใจบ่ซอเฮ้อเมไม่ใจบ่ซอดาไอ้ตะเน้หลาดาเนี่ยอัจฉิสยိုက်กูเปียวดาเฮ้ลองกะซาเนี่ยอเปียวอป้าแม็ดเตลูซาမျိုးหึไอ้กองเนี่ยล่ะฮอรี่อ่ะอเมตะมีญ้าลงอ่ะတော့ ခွဲလုံးလုံးကိုဖြစ်မယ်ဟေးဘာပြောရဲအမလေးလာလိုက်တာလာလိုက်တာနဲ့တောင်မှလိပ်ပြလွင့်သွားတယ်ဘသူအော်လိုက်တာလဲဟင်ဟုတ်ပါရဲ့နဲ့တက်တောင်ကျွေသွားတယ်မတိတ်စားဒီလောက်အတန်ဆိုးင်းနဲ့ဘသူအော်ချလိုက်တာလဲကြောက်ပဲကြောက်ပဲเนาะကြောက်ပဲကောင်းဒီလိုမလို့ရောက်လာတာလဲဟာအဲ့ဒါကိုကမေးရမှာဒါကိုအိမ်ဟုတ်လို့လားဟမိုးပဲပြောလို့ရမလားစစကဦးမင်းပြောတာကနာစစ်ဟုတ်ပါရဲ့ကွယ် กนาซีไอ้สวยเลยหุบดิฮอริยะก้าวไอ้สวยเลยหุบบ่ได้กวยอ้าวสู้บ่ๆๆจ๋าล่ะเนี่ยญีมาดิตัวอ่ะมาดิญีมาฮะบ่ฮู้บ่ฮู้ญีโกดิญีโกดิด่ากูจีซงกูอ่ะญีไงซงเนาะกูอ่ะเล่มมาเล่ก่อนเล่ก่อนเล่ก่อนกองเปล่าล่ะแห่มามาดิกวยดาเนี่ยฮอริยะญีมาเนี่ยก้าวเนี่ยบ่าตอราเลยบ่าตอมาดิด่าจนเราจะฉิดตู ก้าวจิตตูเฮ้วินตาไล่ตาตุ้ยอ่ะเราวินตาไล่ตาบ้าคู่บ้าตาเลยฮะคุณน่ะเปล่าๆจนเราอยู่ตุ้ยไม่มีมั้ยซูอ๋อล่ะนายเปล่าๆหมดพูดเลยก้าวเองเฮ้อะสมมุติเปล่าๆก็ซะมาไม่รู้เปล่าอ่ะอ๋อตะเน็ดล่ะตะมี้เนี่ยเมรอเปล่าตาเปลี่ยนขอไอ้เมรอคู่เจ๊ๆเปลี่ยนขอบ้าลงโนเลยก้าวบ้าลงมาเนี่ยปอกแกก็เลยเปล่าเลเวนเนี่ยมะโลอะเมเลยเย็ดเลยก็ไม่จ้าเว้ยมะนาตาดิบ่าเปล่าเลยก็เลยก้าวเ
ပြောနေတာ။ဟဲ့ကွာ။တစိမ့်နေရှင်မှာပြောချလိုက်ပြန်ပြီ။စားဖို့ပိတ်အောင်တော့ပြောပြီ။နိုင်ကျွေးတာပဲစားနေပြီတော့။စားတော့စားတာပဲလေ။ဒါပေမဲ့ကျွန်တော်တို့ချစ်သူနေကကွဲအောင်တော့မဟောနဲ့ပေါ့ဗျာ။မဟောနဲ့ဆိုလဲမဟောတော့ပါဘူး။ကောင်းရင်မဲတော့ပြန်ပြီးတော့တောင်းပန်ပေးမယ်နော်။အားဆိုရင်ဟိုသမီးတော်ရောင်ကဟိုအဆင်မပြေနိုင်ဘူး။အဆင်ပြေတယ်ပြေတယ်။အိုးအောင်မင်းအောင်ကိုပေါင်းအောင်မှာကလေးတွေလည်းဒါစင်းတော့ကိုမွေးအောင်မှာ။ဟုတ်ကဲ့ဗျာအဆင်မပြေဘူးဆို။ဟဲ့လူမျိုးကြားမှညီဝင်ဝင်ပြီးတော့မနှောင့်နဲ့ငါမေတော့ပြန်ပြီးတော့တောင်းပန်လိုက်မှာပေါ့ဟဲ့ကဲအဲ့ဒါလည်းတောင်းပန်စီရတောင်းပန်နော်ဟောစားစီရဆက်ဟောဒါပေမဲ့ကြာညို့တော့မဟောနဲ့တော့ကြာညို့လာတွေ့သွားမယ်ဟဲ့ဩမိုးဘူးလေး9000လားအေးရမယ်ရမယ်ဟို9000ပြန်စွန့်ပါလေဟဲ့ရရရအမလေးလေးလေးတပြားမှမရတဲ့အပြင်ဟောဒီကြော်ဝဲတွေကတော့မ9000ပါသွားသေးတယ်ဟဲ့အဲ့ဒါတော့မနိုင်ရသူ့ကောင်မလေးကမတက်တက်ကြီးသွားဟောမိတာဝို့လို့ဩငါမှမသိတာဟဲ့ကြာညိုရဲ့နင်တို့သမီးစားနှစ်ယောက်ကလေတော်တော်ရီရရယ်နော်ဘာရီရလို့လဲအော်ရီစားဖြစ်တာမကြသေးဘူးဆိုပေမဲ့တယောက်အကြောင်းတယောက်တော့အကုန်ပြောပြထားတင်တာပေါ့အဲ့လေအဲ့ဒါကောင်းကြောင်ပေါ့ကောင်းတာအစရပြောပြထားလို့ရှင်လေသူများကြီးတာကတော့ခံရမှာမဟုတ်ဘူးကြာညိုရလေကွာကိုယ့်ရဲ့အကိုရင်းညီတဲ့ဒီပုံစံဆိုတာကိုယ်ရှောက်ပြီးပြောနေအောင်မလားသူများတော့မပြောဘူးဆိုမဲ့ညို့တော့ပြောပြထားတင်တာပေါ့လို့ဟောနောက်တော့လေပြောပြမှာပေါ့ကွာအခုတီးဖို့အချိန်တော့တီးပြီးမလားအားလုံးစားရမှာပြောဟာကွာဘာမှမဟုတ်တာနေနဲ့လာပြီးပြဿနာရှာနေပြန်ပြီဆက်ဆန်းအဲနင်းဝင်ညော်လို့ဖြစ်ရတာနော်နင်းကြောင်ဟာသူများတော့တွားပြီးပြဿနာရှာမနေပါနဲ့ဒီမှာတခါတည်းပြောထားမယ်နော်ညို့ကိုအတိမပေးဘဲနဲ့ဖုံးထားတာဘာရှိသေးလဲပြောဘာမှမရှိတော့ပါဘူးကွာဟိုကိုယ်နိုင်တော့ကိစ္စကိုမပြောဘူးဆိုတာလေကိုယ့်အကူရှက်လို့မလေဒါရှက်စရာမဟုတ်ပါဘူးကိုကောင်းနေရယ်ဒီဘက်ဖြစ်ကြည့်ရမယ်လေကိုယုံကြည်ရဲ့အလုံးနဲ့စူးပါရှာနေကြတယ်အများကြီးလေအေးပါအဲ့တော့ငါသိပါတယ်ဒါပဲငါအိမ်မှာနေရတာမမိုက်လို့နင်တို့ရက်ွက်တွေကပူချိုလို့အိမ်မှာပဲငါအမြဲတမ်းနေပြတာအဲအားကြောင့်မလဲဒီကမျက်စိလဲသွားတာပေါ့လို့ဩ
တော့သူကိုယ့်ကိုဖြည့်ပေးခဲ့တာပုံမှန်မဟုတ်ဘူးပေါ့ဟိုမျက်စိလည်ပြီးဖြည့်ပေးခဲ့တာပေါ့ဟလားဘယ်ရလူမှမသိရသူကိုလေအခေပေးမီတော့မှားတာအောင်မှားနေသေးတယ်ဩပြောတယ်ဟလားဟမ်တွေ့မယ်တွေ့မယ်ပြောတယ်ပြောတယ်နော်ပြောတဲ့ပြင်လေမေးစရာလည်းရှိသေးတယ်ဘာမင်းမို့လဲအကိုရင်းညီတွေကဟိုအဲ့လိုဖြစ်နေတော့ကောင်းအောင်ဟမ်ဘာကိုမေးချင်တာလဲဟိုလေယောက်ျားစင်စစ်ဒီကံပြည့်လားလို့ဩထပ်ပြောပြန်ပြီနင်းနေတော့များပါပြီเนาะရတယ်ကောင်းမြတ်ကလည်းအဲ့ဒါမျိုးတက်တည်ပြကျင်နေတာအဲ့တော့ဆန်းဆန်းနင်းကတက်စီကပေးလိုက်မယ်နင်းပြန်တော့ဟမ်ငါဘယ်ကိုပြန်မှာအနင်းကိုနင်းပြန်ရမှာပေါ့ဟာသူ့ထားခဲ့လို့မရအောင်လေဟာထားခဲ့ရမယ်ထားခဲ့ရမယ်သူ့ကအိမ်ခေါ်ပြီးတက်တည်ပြအောင်မယ်ဟမ်ဟေးမလုပ်ပါဘူးလေမလုပ်ပါဘူးဟိုအိမ်ခေါ်ပြီးတော့မှတ်ပုံနေပြမယ်လို့ပြောတာကြောင်ချောချောမလုပ်နဲ့နော်ပါပဲဖြစ်ဖြစ်လေအကိုရင်းညီတွေကမှသူ့လုံးနဲ့သူရှိသေးတယ်။ကောင်းကိုကြည့်လိုက်လို့ရှင်ဘာလို့မှလည်းမရှိဘူး။ဟာအိမ်မှာမိသားစု၄ယောက်ရှိတယ်။၃ယောက်လုံးလုံးတယ်လေ။အမေကငွေတို့ချိစားတဲ့အပေါင်းခံစားတယ်။အကိုနဲ့ညီနဲ့ကနာစီ။ကဲကို့ဘာလို့လုပ်လို့သေးလို့လဲ။ဘာဆိုင်လို့လဲ။ဒီမှာအချိန်တန်အမေမယူရမယ့်သူကလေ။ကို့လုံးလေတော့ကိုရှိရမှာပေါ့။ဘယ်အမေမကိုယူရမှာလဲ။ညို့လေ။မယူပါဘူး။ဘာပြောလဲ။ဟေးဟေးယူမယူမ။ဟိုအခုယူလို့ရလား။အခုတော့မယူလိုက်နဲ့နော်။တော်ကြငါရဲကော့တယ်ပြန်ဝင်လို့မရနဲ့။ဟိုနေ့တော့ငါဘဝရေးတာမစီလင်းပေးမယ်။ငါ့ကိုကျေးဇူးမကမ်းနဲ့နော်။နေ့ကလည်းငါစတာပါဟာ။ဟိုညို့ကိုတိတာပေါ့။ကိုကလုံးလုံးအောင်မလေးဟုတ်တယ်မလား။ဟိုအဲ့ဒီတော့ကိုကအရင်နေစုနေတာ။ဟိုလုံးမဲ့လို့တော့ဟိုအကိုရီအမေရီလိုတည်တည်ပွဲပွဲလေးတွေမလုပ်ဘူး။အကိုချစ်သူတခါတည်းရွှေပေါ်များတွေထားပလိုက်မှာ။ဟိုအဲ့ဒီတော့အကြီးကြီးတွေပဲစဉ်းစားတယ်။ချီကြသေးတာပေါ့နော်။ကိုယ်တော်တို့ဆက်ထားတဲ့ပတ်စံလေးမှလို့ပြပါလေ။ဒါပေမဲ့ညီဘောကိုခဏချီနော်။နိုင်ရဲ့အတိုးနဲ့ပြန်ပြီးမယ်။ခုနိုင်ကနေကိုတော်တို့ရက်လောက်ပဲဆက်တာ။ညီဘွားနိုင်ဘလက်လီပဲရတယ်။အမီးကလည်းရှင်နော်။နိုင်အောင်လည်းဆူတောင်းပေးကြအောင်။ညီဘွားရှုံးလို့တော့ကိုတော်တို့ရဲ့ပတ်စံဆုံးပြီဗျာ။ဟဲ့။ဟဲ့။ဟာအမေ။ကြည့်စမ်းကြည့်စမ်း။ဟမ်妹妹妹啊那是男人的路了哎别别别打了别妹哎叫叫叫叫没回来别查了妈的 OK 妹啊不对这个我不能找找你给我压门路你给我压门路啊没啊你到我路压门的把路压压门的你那是他的不是你用你的嘞哦没啊你啊半夜了我看他起来看他起来今天都是人的路了妹妹知道你给压的了压的压的妹妹知道你给压的了压的压的妹妹知道你给压的了嗨我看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 အမေမတော့ပါဘူးနော်အမေလက်လုံးမယ်နော်အမေပြန်ပေးတော့ပြောအမေမတော့လို့ပြောနေတော့အမေလက်လုံးမယ်နော်အမေဟာအမေလက်လုံးမယ်နော်အမေအမေကောင်းငါဆင်ရှင်းမှာဘာဖြစ်လို့လွန်ဆွဲနေကြတာလဲမိုးရီရွာကုန်တော့မှာပဲဟောဖာလေးရှောက်ပြောနေရလဲကွယ်ဒီမှာနတ်ဆရာပတ်ဆက်ယူနေလို့ဒီမှာမေဖမ်းနေတာအမေလက်လုံးမယ်နော်မိုးရွာလို့ကပိုင်တို့ကဂျပန်လိုမိုးရီထွက်ချိုးပလိုက်အောင်မှာဟောဒီလူချစ်တန်းနေတဲ့ဟာမတမျိုးငါမပြောလိုက်ချင်ဘူးပါလေကောင်းကြီးကကောင်းမလုပ်ကောင်းတာဒီဘာဖြစ်လို့နှက်ဆက်ထားတဲ့ပတ်စံနဲ့ယူနေရတာလဲအခုနဲ့လေဗျာဘာမှမသိဘဲနဲ့ဝေဝေပြောနေကျွန်တော်ကိုနဲ့ရဲ့နဲ့စီးပွားပြောင်းလို့အတိုးနဲ့ချီးနေတာမချောင်းဝင်မနာတာဒီဘာလို့ရှုပ်ပြုံးနေမှာလဲဒုက္ခပါပဲကိုရေးကိုရေးဝင်ယူရတယ်နော်ညီတော်အမိုင်မဲလေးကိုခုနကပါကိုပြည့်ရှိရင်လည်းခြေပါ10ပြည့်ရှိရင်လည်းခြေပါ17ပြည့်ရှိရင်လည်းခြေပါ17ပြည့်ရှိရင်လည်းခြေပါအော်ကြောင်တော့ပါအငယ်ကောင်လေးနေစားပါတပုတ်ထပ်လို့ပါမနေစားပါပါလေတောင်းပါနဲ့ဒီတောင်းပါနဲ့ကိုရေးကိုတောင်းပါလိုက်လေဒုက္ခပါပဲဟုတ်ပါတယ်ကိုရောကြီးကိုရောလေးရေဟိုတကယ်တော့လေဟိုညီဘွားကလေစိတ်လူကိုလိုက်ခါငယ်သူမမကြည့်တတ်ခဲ့ပါဟိုချိန်ကျန်သွားစရာဟောဒုက္ခငါထကားမလို့ဖြစ်နေပြီဒီနေ့တချင်းနေစုံနေပြီတောင်းပန်မှာဆုံးမတချင်းနေစုံနေရမှာတွေ့လားသားကြီးမဟုတ်တာဆိုအကုန်လောက်ပါနဲ့လို့ပြောထင်းငါလောက်တော့မယ်ဟောမလုံးနဲ့လေအမေတို့ကတော့ရင်းနှီးမထုတ်မပေးတာအော်အရင်နှီးထုတ်ပေးအောင်နင်ကစီးဝါလောက်တာမှမဟုတ်ပဲစီးဝါဖြစ်နေရလေဟမ်လောက်ကစားလောက်ဖို့ငါတို့ကရင်းနှီးထုတ်ပေးစရာလားအမေကလေตาละตาละเนี่ยปัญญาเนี่ยตาปะสันชาได้ဥစ္စာကိုနေလို့လေသူတို့တက်တဲ့ပညာနဲ့သူတို့ပတ်စံရှားနေရတယ်ရက်ွက်ကိုထိခိုက်ပြီကဲတော်တော့မပြောနေတော့အမေကိုပြန်ပြောလို့ရှိရင်ကောင်းမင်းငရဲကြည့်လိမ့်မယ်เนาะစောစီးအိမ်မှာဆူညာဆူညာဖြစ်တယ်ဆိုလို့ရှိရင်လေအိမ်စောရက်ကမကြိုက်ဘူးကောင်းရင်ဟိုဟိုပတ်စံတွေကိုကိုတော်ကြီးကိုတော်လေးကိုပြန်ဆက်လိုက်เนาะ
ကောင်းဒီနေ့အတွက်လိုအပ်တဲ့အရင်းကြီးတွေကိုနိုင်ထုတ်ပေးမယ်။တကယ်ပြောပါလား။တကယ်ပေါ့။အဲဒါပေမဲ့ကောင်းမကနိုင်ကိုတစ်ခုပြန်လုပ်ပေး။ဘာလုပ်ပေးရမလဲ။ဩဟိုမနေ့ရောင်းကဒီအိမ်ကိုလာသွားတဲ့ကောင်းမလေးနဲ့ကောင်းနဲ့ဘလူတွေစပြီးတော့ချစ်သူတွေဖြစ်တယ်ဆိုတာနိုင်ကိုပြောပြ။ပြောပြရင်တကယ်ပေးမှာဟောတကယ်ပေးမှာပေါ့ကောင်းရင်ပြောပြအဲ့ဆိုပြောပြပတို့နစအကိုပဲအော်တူပဲဗျာကိုပဲခုကြမှာကွာလာပြီးတော့မင်းကဝန်ထဲရပြေးတော့မှာပဲနော်ကိုဖြစ်တော့နောက်ဆုံးလက်ကြမှာလာပြီးတော့နောက်ဆုံးချီကြမယ်ဟာပြောပြောညီလေးရဲ့ရော့မင်းတို့လမ်းစီရတာပေါ့အပြန်လမ်းမကြောက်တော့ဘူးပါအေးမင်းဆွဲချိုးတိန်းနားလိုက်တော့လေကွာတကိုးရွှေရတပြည့်ကလုံနေတယ်ကိုတို့ကရေးဟေးရော့ဒီနေ့ရတော့လေကျုပ်တို့တို့ရိတ်သိမ်းခွင့်မယ်ခင်ဗျားတို့လက်ဖိဘူးတတเอเจซุတင်လာเจซุတင်ညီလေးเจซุပဲနော်ဟဲ့လူဘာလာမကြီးနဲ့နော်နိုင်လည်းလစ်တော့ဟေးအောင်သွားပြောနေပါနဲ့ကွာဘာဖြစ်ဆွဲကြိုးတကုတ်ကုန်သွားပြီလေခြေနှက်တော့ပေါ့ဟောဟေးအောင်မင်းသက်ပိတ်တာကွာเจซุပဲဟာကောင်းလေးဟိုမင်းကိုအချင်းချင်းနဲ့မို့လို့တတိပေးထားအောင်မယ်အဲ့ဒီတင်သေးလို့တင်ရေးလို့ဆိုရညီကိုနှကောင်ဖဲဝိုင်းထိုင်နေမြေဝဲမကစားနဲ့အဲ့ဒီကောင်တွေကကြားတယ်ကွာသွားစမ်းပါဗျာဘာကြားလဲခြေကြားလားချင်းကြားဆိုဟိုလိုလဝါးနဲ့ထိပ်ရိုက်တက်ပလိုက်မယ်။အလေကောင်းပါပြီကောင်းပါပြီတော့။ဆင်းရဲလိုက်တော့။မေတိတ်လဲမငူပါနဲ့မေရဲ့။မေမေမငူနဲ့လား။မေကိုလေနိုင်မုံဝဲကြွေးမယ်။ပေါမုံလဲ။ပေါစီ။ဟဲ့။နိုင်နိုင်။နေပါငါ့ကိုလောင်တောင်တောင်လှုပ်နေတာလားဟုတ်လား။မေမနိုင်လေ။အမေငူနေအောင်ရှောင်စပါနဲ့။စတာမဟုတ်ဘူးပိုင်ပိုင်ရဲ့အမေစိတ်ပြေတာပြေချောင်းဖြစ်အောင်လို့နိုင်ကပြောပြနေတာ။မပြေဘူးနိုင်နိုင်မပြေဘူး။ငါဒီကိစ္စကိုလုံးဝမပြေနိုင်ဘူး။ဟဲ့။ဒါတော့စစ်စားကြည့်တယ်။ဒီဆွဲကြိုးလေးอ่ะยูยูตะแหนซွဲကြိုးမဟုတ်ဘူးชุยซွဲကြိုးมะล่ะมิเอ้ဟုတ်တယ်อ๋อไหนๆไหนๆเนี่ยมาပြောให้เนี่ยพ่อล่ะยูยูตะแหนชุยซွဲကြိုးမဟုတ်ဘူးนินโนอภิငါ့ကိုฉิตะละซောက်ပြီးတော့ฉิตะละซောက်ซွဲကြိုးလေးนินโนอภิปิสิตีပါလေอเมยอภิปิสิโอเมตะเฉิงลงไก่ๆจี้นี่เนาะบาเลยเอ้ออภิปี้ท่าเนี่ยชุยซွဲကြိုးလေးอเมตะเฉิงลงไก่ๆจี้นี่ละนายตุ่ยเลยดิเอ้าก็ก็ตุ่ยตัวลูกอล่วยตะกูอยู่ตัวน่ะขึ้นมาบ่อเมยဟုတ်เด้ဟုတ်เด้ဒီပစ္စည်းလေးကိုငါကင်ကြည့်နေတာကိုတင်းတွေသွားလားတင်းတော်တော်ရက်ဆက်တယ်အမလေးပစ္စည်းကိုချက်တော့ယူသွားငါမနှမျောဘူးဟုတ်ကဲ့ဒီပစ္စည်းလေးကအစားတို့ပြန်မရတော့ဘူးနင်တို့စဉ်းစားကြည့်တာနင်တို့အဖေကိုငါမှဆုံးရှုံးရတဲ့အဖြစ်နင်တို့အဖေပစ္စည်းကိုပါငါထပ်ပြီးတော့ဆုံးရှုံးလိုက်ရပြီငါဝမ်းနေတယ်ငါဝမ်းနေအမေမင်းတိတ်နေစိတ်ထိခိုက်နေပါနဲ့အမေရဲ့အမေမြနိုးတဲ့အဖေပစ္စည်းကိုလေအမေလက်ထဲပြန်ရအောင်လို့နိုင်လို့ပေးမယ်နော်ဟဲ့နန်းနန်းဘယ်လိုလုပ်ပေးမလဲပြန်ရွေးပေးမှာပေါ့အမေရဲ့ဟုတ်တာပဲအမေကလေကိုကောင်းသွားတတ်တဲ့နေရာကိုမနိုင်လည်းသိနေရပဲအမေအဖေပစ္စည်းမစုံးစေရပါဘူးဟုတ်ပါပြီအေးဒီတစ်ခါနင်တို့အဖေပစ္စည်းအမေလက်ထဲကိုပြန်ရောက်လို့ရတော့လေအမေလုံးဝမလွတ်တော့ဘူးကြည့်ကြပါအောင်စုံထားမယ်မင်းငါပြောသားပဲမင်းမေအတွင်းပစ္စည်းတွေမလုပ်ပါနဲ့ကြိုက်တက်လိုက်မယ်လို့ဟဲ့မင်းဘာလျှောက်ပြောတာလဲဟာလောက်ဝင်စားရည်အခုမင်းအပြစ်ပါမိုင်းမော်လားမမားပါဘူးငါမင်းစုတက်တက်ကိုပြေးလာအဲ့ဒါဆိုထုံးစံတိုင်းမင်းငါ့အိမ်မှာတောင်တီးအောင်ပါဗောဘာလဲနေလို့မရဘူးလားအဲ့လိုတော့မဟုတ်ပါဘူးကွာနေပါနေပါအဲ့လိုလူစမ်းပါမင်းရတယ်အာဟာဟေးရ
ဘာဖြစ်လာလဲမမရှင်ရပဲပြန်မရတယ်ရှင်မကျွန်တော်ရင်းနှီးနှက်ပတ်လိုက်တာလေဟုတ်လားဟာအမမမမမမမလားဟိုကျွန်တော်တမင်ပတ်လာမဟုတ်ဘူးပကံလုံးကျင်းလိုက်တာခဲရတာမမရှင်ကျွန်မကိုဖြောင်းလင်းဖို့မစ조사နဲ့နော်ရှင်ပကံလုံးကျင်းရောက်နေအများမှန်နေလားဟမ်ပကံလုံးကျင်းတယ်လို့ပြောတယ်ဟုတ်ငါရောက်သွားလို့ပါမရှင်ကျမကိုလိန်ကျင်သေးလားပြောတခါပဲဟဲ့မဟုတ်ပါဘူးမဟုတ်ဘူးပါအိုးကျွန်တော်မင်းကလေးတယောက်ကိုအဲ့လိုမျိုးအသားမယူတတ်ပါဘူးဟဲ့ဟာပြန်ရှောက်ပြောနေရတယ်မင်းကတော့ဗျောင်းမလိန်နဲ့လို့ပြောနေတာဩဩ sorry ပါဗျာဟိုကျွန်တော်လေအမိုင်းရချောက်ကိုကျွန်တော်ညီမတမင်ပတ်လိုက်တာမဟုတ်ဘူးဗျာဟိုကျွန်တော်ပကံလုံးကိုကျင်းလိုက်တာအဲ့ဆိုလဲရှင်းလင်းတော်လေးကြည့်ပါလားစီးမရှိကမ်းရှင်ဒီမှာပူကုန်ပြီဟမ်ဝင်းနဲ့ပူသွားတယ်ကျမမမမပါဘူးမင်းရတီရှူးယူလေကွာဘယ်ဘယ်ကြောက်တော့မလဲဟမ်ဘယ်နဲ့ဟိုချက်ကိုမကိုင်းနဲ့လေအာဒီမှာစွပ်ပြီးယုံနေနဲ့နော်နောက်ကိုလမ်းပြီးကြာသွားဦးမယ်ကျွန်တော်ကြောက်ဖြစ်လာဗျာကျွန်တော်မှတာဝန်ရှိပါတယ်ဗျာမောလို့ပါရပါရဲ့ရှင်ကျွန်တော်လေးရလာနော်နာမည်ဘယ်လိုခေါ်လဲကျန်ယူလေဟာပြောလိုက်တာနဲ့အိုးအမေတော်လို့ပါဘာဖြစ်ခဲ့ရှောင်းနေတာလဲဆွဲတူတွေကရမ်းလာရနော်ဘယ်ဆိုင်မှာလုတာဟဲ့ကို့လူကိုဆွဲထားနော်ငါလုံးမိရောမယ်ဟာသူ့လက်ဘာမှမပြီးရဲဟာလုံးမယ်ဆိုတာကြီးပဲကွာဟဲ့ဘူးချိုဟမ်မင်းအဲ့ဆွဲချိုမှတ်မိတယ်မလားမှတ်မိတယ်လေမင်းမရဲ့ဆွဲချိုလေသူ့စီဘယ်လိုလုပ်ရောက်သွားလဲမင်းသူ့ကိုဒီစီမှာဖဲရှုံးတယ်လေဟေးအဲ့တီရီရင်ညီမလားဟုတ်တယ်အရင်နေဟောက်ကွာရုပ်ချင်းရတယ်တခြားစီပဲဟေးဘာပဲဖြစ်ဖြစ်ငါပြန်ပြီးအျော်ယူမယ်ဟမ်ကျောင်းစီရဆွဲချိုရိုက်လို့မလို့လားနောက်စီကိုဖျက်ရိုက်မှာအဲ့ဒါဆိုတော့ငါမပါဘူးတော့ရာဟာမင်းရလေကွာငါကောင်းလေးတောက်စီအဲ့လိုလူပါမလားကွာဒီမှာရငါပြန်ယူမဲ့အျော်ကအဲ့ဒီကြာညိုဆိုတဲ့ကောင်းမလေးရဲ့တံပိုးမဖျက်နိုင်နဲ့အချစ်ဟာဘာဖြစ်လာလဲသူ့ကိုတယောက်ကရက်ကိုတယောက်လူမိုက်တီကွာမင်းတို့ဒီရက်ကတည်းကနေညှုပ်လိုက်လိမ့်မယ်ဒီမှာမကြောက်တတ်တာငါရဲ့အားနည်းချက်တစ်ခုဖြစ်နေတာအခုဆိုရင်ငါကြာညိုလေးကိုဆက်ရံတော့ရိုက်လိုက်ဘာလို့ရှောက်ပြောနေတာလဲဟုတ်တယ်လူကမင်းပဲစဉ်းစားကြည့်အခုဆိုရင်ငါမေရဆွဲကြည့်ပါကြာညိုရဲ့လေပြုံးရောက်နေပြီအဲ့ဒါကငါမေရသူ့ရဲ့ချွေးမောက်ကိုဆွဲကြိုးဆင်လိုက်တာအေးဒါကငါကြာညိုကိုပိုင်ဆိုင်ရမယ်ဆိုတော့နမိတ်ကောင်းပဲတေးပါဘူးကွာဒီကေဘူဂျိုရမင်းအာဒီနာတော့ရနော်နော်ဘုန်းကစေရရောက်ပုံနေနော်ရနော်ပြအာဒီနာတော့ကြာလာဟာမကြံ့ရလို့ပါလားဟုတ်ကျွန်တော်တို့တခုလို့ခုညီပါလားဗျာဘူဂျိုကဘာဖြစ်တာလဲရိုက်ခံတာလားဘာအတွက်လဲဒိုင်းစင်ဖြေဖို့တဲ့အော်ပတ်စပို့ပုံပေါ့ဟုတ်တယ် black and white လေးဘာလဲကြောက်လို့လဲခေါင်းချောင်းရိုက်ခံတာလားဗျာဒါကိုပြောတာဟုတ်လားဟိုအဲ့တော့ကျွန်တော်ကဘာစလို့လဲကျွန်တော်လေးဒါမဟုတ်ဘူးနော်ဟိုခင်ဗျားတို့ရိုက်တယ်လို့လည်းမပြောပါဘူးဗျာနော်ဒီမှာသူ့ခေါင်းသွေးရမ်းထွက်နေရဗျာဒီမှာကြည့်ပါလားဟာအဲ့ဒါလေကျွန်တော်တို့စေကံပို့မလို့နည်းနည်းလေးထုတ်တာလေခေါင်းကသွေးကိုမတရားထွက်နေတာအဲခေါင်းတစ်ခုနဲ့စီးတာမှရမှာဟိုပစိုးယူပြီးစီးမယ်ဆိုပြန်တော့လေသူ့မှာဘောင်းမြေမပါဘူးဗျာရှောက်ပြောနေတာလေရှင်းလားပြောနေတာဩဟုတ်ပါဗျာ sorry ပါဟိုအဲ့ဒါလေဟိုမက်ကြံရွေးလက်ထဲကလေအဲ့ပေါ်ကလေခဏလောက်ငားပါအင်းဘယ်ဖြစ်မှာလဲဒုစာအမေဝယ်ပေးထားတာရှင်ဟာဒုသက်တချောင်းဆိုကဲကောင်းပါလေဗျာအဲ့ဒီပေါ်ကတဲ့လူအသက်ကပို့ပြီးတတ်မိုးရှိတယ်ဗျာပို့ပြီးတော့ဒါမျိုးကူညီလိုက်ရင်လေအဲ့ဒါဇီဝရဒါနာလို့ခေါ်တယ်ကဲပါပေးစရာရှိရပြလိုက်သူကသူသွေးထွက်လို့မသိတော့နင်းကြောင်ဖြစ်မှာမင်းရပြဟုတ်တယ်ဟုတ်တယ်ရှောက်ရှောက်ရှောက်အိုးရှောက်စေကမင်းမြန်ပို့ပေးလာအောင်နော်မြေလက်ကြည့်တယ်လက်ကြည့်တယ်ဟာပြောင်းနေနဲ့မင်းပေါ်ပါဆရာတောင်းတာလေမြန်ပြန်တောင်းတာမလောက်ရလေမလောက်အောင်လေမလောက်လေဘာဖြစ်တာလဲခေါင်းမကြီးချုံနိုင်ဆိုနေမကောင်းလို့လားမင်းရချမ်းရလားမသိဘူးဟဲ့ဟိုးတော့ဆိုဒီလိုနေလို့ဘယ်ဖြစ်မလဲဟိုတယောက်ထဲလာရင်မမဝင်တပည့်တွေရောဟိုစစလို့ဘာလို့ပြရမလဲဆေးကလိုက်ပို့ပြရမလားဆရာဝန်ပြင်လာခဲ့ပြရမလားเสียมันเป็นเนี่ยไม่รู้หรอกกวยชิเฮ้ยมาโอเคๆกูเว้ยกูเว้ยชิตาบาหลุดอ่ะโอ้สายชิมะมาวินโกกุนีตองมิโลดีมาขณะวินนี่ล่ะกูจาญูรู้ลาเมย์ซอเอาติรู้สอดเลยอ่ะชิอ่ะจิมาอ๋อสอดบาเกซาชิโลฮ่าเมี้ยเลยบ่เมี้ยเลยอ่ะบ่บาเพิ่นโลเมี้ยอ่ะมาเลยกูอ่ะหมั่นไล่ผีอ่ะมาล่ะกูตัวอ่ะมะญาตะพุเนาะชาชิมีเนี่ยเนาะเปียวมาตาเนี่ยๆเปียวซะมากูမင်းကိုရည်သားစကားပြောမလို့စောင့်ရှင်ဘာပြောလိုက်တယ်
မကြားသေးဘူးဆိုရင်ထပ်ပြောကြာညူမင်းကိုကိုအရန်ချစ်ရှင်ရှင်ဘာပြောလိုက်တယ်ညူဟာညူလေးဘာပြောလို့ပြီးသေးလို့လေလိုက်ခေါ်ပေးသားမှာဗျာလိုက်ခေါ်ပေးသားမှာလိုက်ခေါ်မယ်ခက်တာလေးရမ်းဆောင်ညူအဲမဘာမဘာချစ်လို့ခေါ်ပေးရမှာညူမခေါ်ပေးဘူးသူ့ကိုနှစ်ယောက်ခေါ်ပြီးပြုတ်ပေးလိုက်မယ်ဘာမှန်းနေလဲဖန်မင်းပြောတော့ကြည်စမ်းဟမ်ကြာညိုကသဘောကောင်းတော့ကြာညိုရဲ့တငယ်ချင်းကလေနှစ်ခေါင်းကြည့်ပြီးသဘောထားဟုတ်မချီဘူးမင်းစေးတော့လိုက်ရပြီးတော့မင်းထမင်းစားရမယ်နော်တမီးတမီးဖောက်ပြလိုက်မယ်အပြစ်မှန်တယ်ဦးတမီးရေအမေထမင်းမစားချင်သေးဘူးအမေတကူစဉ်းစားနေတာအော်အမေပါစားချင်လို့လည်းပြောလေအမေတော်မဟုတ်ပါဘူးတမီးအတွက်ပါအမေရေရပါရဲ့တမီးထမင်းမဲစားလိုက်ပါမယ်မေ။အိုးတမီးကလည်းဒီထမင်းစားကိုကိစ္စရွေးပြောနေတော့တာပဲ။အမေစကားကိုဆုံးအောင်နားထောင်ပါဦး။စကားကိုဖြတ်ဖြတ်ပြီးမပြောပါနဲ့။ဟုတ်ကဲ့ပြောပါမယ်။ဒီလိုပါတမီးရေမိမိကျမ်းမာရေးအခြေအနေကြောင့်ယူတီရဲ့ကြည်မိမိတစ်ခုဖြစ်သွားရင်တမီးလေးကိုတယောက်ထဲထားရမှာမေစိတ်မချဘူး။အော်မင်းရလဲဟိုတမီးတောက်ထဲမှာမဟုတ်တာကိုကြီးတို့လည်းရှိနေရပဲဥစား။အော်တမီးရလဲမင်းခလေးဆိုတာမောင်တကြီးပင်ရှိလင်ကစားယောက်ျားမရှိရင်မတင့်တယ်ဘူးတဲ့။အော်မမင်းရလဲဘာမှစိတ်မူပါနဲ့တမီးရလဲအချိန်တန်ယောက်ျားရမှာပါ။အေးအဲ့ဒီအချိန်တန်ရောက်ဖို့တော့ကမိမိစီစဉ်မှပဲဖြစ်တော့မှာ။အဲ့ဒါလဲမိမိကျမ်းမာရေးအခြေအနေကြောင့်နော်။မမင်းရဟိုတမီးကိုစီစဉ်တော့မယ်ဆိုတော့ဟိုယောက်ျားပေးစားတော့မှာလား။ဟုတ်တယ်။မိမိမိတ်ဆွေကိုဖြူဖြူဝင်းနဲ့တိုင်ပင်ထားပြီးပြီ။ตุ๊ตาเนเน่ย่าหมอบูเนาะนามเมจีเป็ดสมินดาโหบดุเร่อ๋อแม่มี่อ่ะแหละนามเมจีอ่ะแหละပြောပြီးတော့นามเมလည်းမမှတ်မိဘူးဩยุทธิยะจีမြင့်သွားလို့ပါตะมี่เยဩติบิติบิติบิဟိုเป็ดสมินดาจ่อเลยวิ้นโกวิ้นเนี่ยဒီနေ့ยောက်လာจ๋าเลยมั้ยกระจับละบัดบิลุโอ้ผิดแต่บัดเด้ผิดแต่บัดเด้အဲ့ဒီသမင်းသားကြလေဝင်းကဝင်းကိုတွေ့လျက်တဲ့ main clip ဒီအလုံးကဒီလိုပဲမူးမွေသွားတယ်ဆိုတာဒါတွေကဖြစ်တတ်တယ်မထူးဆန်းပါဘူးနော်ပေပေဟုတ်တယ်မလားလာပေပေဖေးကြီးပြောမယ်ဟုတ်ကဲ့မင်းဖေးကြီးနဲ့တော့အိုးမဲလုံးဝမထုတ်ပါနဲ့ဟာဒီကစနေပတ်သက်ပြီးတော့တပ်ပတော်မှအုံမဲမထုတ်ပါဘေပေရဲ့ဖေးဖေးမျက်နှာငကိုလေးကမဲပြီးသားဆိုတော့ဟုတ်တယ်မလားအန်တီဟုတ်တယ်အဲမဟုတ်ဘူးလူမဲနေဆိုတော့ဟုတ်တယ်အမမမမဟိုလူရင်းနေဆိုတော့ရင်းနေပြီးပြောလိုက်တာပါခင်ရတဲ့ကျွန်တော်တို့ကလူရင်းနေမိတ်ဆွေတွေဟုတ်တယ်ဟုတ်တယ်သမီးဒါမင်းမင်းပြောပြောနေတယ်ဟူးဖြူဖြူဝင်းလေစိတ်မရှိရင်တော့ကျွန်တော်နာမည်တော့မှဖြည်ကားသေးတယ်ဖြည့်ဖြည့်လိုက်လေဖြည့်ဖြည့်ဘယ်လိုလဲကျွန်တော်နာမည်အပြည့်အစုံကဖြူဖြူဝင်းကျော်လေးဟုတ်ပါတယ်ဗျာဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဖေဖေရတော့နေမှာကပ်ဖြည့်ထားတာပေါ့ဟဲ့ကျွန်တော်ကတော့ပုံမှန်တိုင်းပါပဲပြက်စက်မင်းသားကျော်လေးဝင်းကိုဝင်းပါပဲခင်ဗျာတွေ့ရတာဝမ်းသာပါလားဝမ်းသာပါပဲဟာဘာဖြစ်လို့လဲဖေဖေဟာမင်းဘာဖြစ်နေလဲဟာဘာဖြစ်လို့လဲဒီလေးပါလေးထင်အောင်မင်းကနှစ်သုံးကြိုးပြချင်နေတယ်ဖေဖေငငယ်တော့အတိုင်းပဲလေဖေဖေငါတော့လည်းဖားမမိဘူးဟာမင်းဘာလို့ရှောက်ကုန်လဲဘာဖြစ်လို့လဲလေဖေဖေကဒီနေ့ကဘာအေးမလုံးနဲ့ဟာကျွန်တော်ဘာအေးကိုလှုပ်တာမဟုတ်ဘူးလေသူ့ကိုပဲပုံအင်းအင်းထုတ်ခင်းနေလို့အင်းထုတ်ခင်းတာလို့ဖေဖေကလည်းအဲ့လိုပြောဆောင်ပါကွာဖေဖေမျက်လုံးပြူသွားတယ်ရောဖေဖေကလည်းမမေသူတို့ညောက်ကလေဟိုသားပါလေဆိုတာဟုတ်ကောဟုတ်ရဲ့လားမမေအဟုတ်ပါရဲ့တမီးရဲ့ဘာဖြစ်လို့လဲဟာဒီကဲမလားဟဲ့လန့်သွားကြလားလန့်သွားဟုတ်ပါဟာဟာဒီကငညမကအဲအကိုတို့ရဲ့အသားရည်တွေကိုကြည့်ပြီးတော့ဟဲ့သင်္ကာမကင်းဖြစ်နေပုံရတယ်လို့ဟဲ့ဖေဖေပြောလိုက်ပါဦးဒီကတမီးဦးပြောမယ်ငါတော့ဘာမှသင်္ကာမကင်းမဖြစ်နဲ့အဲ့ဒါမရပါသားဟဲ့တယ်ကျွန်တော်ဖေရအရန်တောင်းချင်အဖေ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 သားဟာမဟုတ်ဘူးလေသားရဲ့မင်းမင်းမင်းငယ်ငယ်လေးရဲ့ဆုံးသွားလို့ဖေရမင်းကိုပိုးပွေးသလိုမွေးလာတာအဲ့ဒါမိဘမြတ်တာအဲ့ဒီမိဘမြတ်တာကြောင့်မင်းကဖြူပြီးဖေရမေးနေတာအဲ့လိုပြောပါလေဟုတ်တယ်ဟုတ်တယ်ဟုတ်ပါရဲ့ရှင်ရန်လေးသားရဲ့ဟောမင်းမင်းအော်သူတို့သားဖာလေလူကောင်းနေရောဟုတ်ရဲ့လားမင်းရဲ့ဟဲ့ဒီကမလေးဘယ်လိုပြောလိုက်တာလဲလို့ဟမ်ဟဲ့ဒီကညီမလေးကလူကောင်းလူမဲလာမခွက်တက်ဘူးလားဟမ်ဒါမင်းပြောလိုက်ရင်တလွဲကြီးပဲမင်းလို့ရင်တလွဲကြီးပဲဘာဖြစ်လို့လဲလူကောင်းလားလူဆိုးလားလို့ပြောရတယ်အတိတ်ပဲဟုတ်ကလေးပြပြကဘင်းသားမှာထိုင်နေတော့လူမဲကြီးဖြစ်သွားတာဟုတ်လို့ဆောရီပါလို့ဒီလူမဲကြီးပါရဲ့ဒီလူပါ
ဟိုသားလေဟိုဒီလိုဝစ်စားထားဖို့ ਨੇ ဟိုနေကမျက်မှန်တွေပဲတက်ထားလဲဆိုတော့တမီးရသားကိုဒူးစိတ်တမားလို့ထင်သွားလို့ပါမျက်မှန်တက်ပြီးဓမြတိုက်တာကျွန်တော်ပဲအတော်ပြောရလဲဘာပြောလိုက်တာလဲလို့ဟိုအန်ဒီတို့ကြည့်ဦးလေရုပ်ရှင်တွေဗီဒီယိုတွေပါဆိုရင်လေဟိုလူဆိုးတွေကအဲ့လိုမျက်မှန်တွေတက်ထားကြတာအောင်ခံလို့ရတယ်လေအဲ့လိုပဲလေဟုတ်လားအောင်ခင်လို့ဦးထည့်မပြောနဲ့အောင်ခင်ကသေးသေးလေးဟဲ့ပါတယ်ကျွန်တော်ဖြတ်ကိုသေးပါတယ်ဟာမဟုတ်ဘူးအောင်ခင်တို့ကျန်းနေဆိုတော့သေးသေးလေးလို့ပြောတာဟုတ်ပါတယ်ကျောက်သားဆင်မမှာကျန်းတာစုံမာလီပင်လယ်သမားတွေရဲ့ပထွေးတဲ့သားတယ်အဲ့တလက်ကိုကျန်းတာလားလေဟုတ်ပါတယ်ဟုတ်ပါတယ်ကိုဖြူဖြူဝင်းကျော်ဟင်းရဲ့အခုချိန်မှာကျမတို့ကတာရဲသမီးပြောရမှာလေဟိုရှင်တို့ကကျန်းနေတဲ့ဟာကြီးပြောနေတော့သမီးလေးကကြောက်သွားမှာပေါ့တည်တယ်သမီးလေးမကြောက်အောင်လို့အန်ဒီရီအားလုံးကိုကြောက်သားနဲ့မင်္ဂလာဆောင်ခွင့်ဒီကောင်ကာကွယ်ပေးမယ်လို့ပြောနေတာဟဲ့ကျွန်တော်ကိုယ်တိုင်ပဲအဲကာကွယ်ဆောက်ချက်သွားမှာပါလို့နော်စကားကိုပြောင်းပြောတာဟုတ်ကဲ့မမေကလည်းဟိုဘဲကသူစိတ်သမားပါကြီးပါလာလေသမီးမေးတာလေသူတို့သားဖာယူနေတာလားဟဲ့ပြဘယ်လိုပြောလိုက်ကြလဲဟဲ့ဘယ်လိုပြောလိုက်ကြလဲဖေဖေယူပြန်ပြီလေဖေဖေလောက်ပါအောင်ရှင်းပါဦးလေးလိုက်ရအကြီးကြီးလေလာကြီးတို့သားပါနဲ့ကွာယူနေတာဟုတ်ဘူးကြောက်ပြလိုက်ဒါဒါတော်တော်ကန်နေတာဘာပြောတယ်ဗျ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 နေလေလို့တလောကလုံးကိုအုံနှောင်းနဲ့လှုပ်လှုပ်ရှားနေတာလို့ပြောတာဟုတ်တယ်ဟုတ်တယ်စားရတယ်နော်ရှင်းအောင်ပြောနော်ဗျဗျပြောတာပိုရှုပ်နေတယ်လို့ဟာပြောတာရှင်းတယ်ဟုတ်ပါပြီဟုတ်ပါပြီကဲကိုဖြူဖြူဝင်းကြော်ဟင်းခလေးလေးကိစ္စကိုဘယ်လိုစီစဉ်ရမလဲဟဲ့ဒီကငါညမအဲ့တလက်ဒီလည်းမလောပါနဲ့လေအဲကိုရဲ့မျက်နှာကိုလည်းပြန်ကြည့်ပါဦးခလေးရဲ့ဘာဖြစ်လို့လဲဆိုတော့အကောကပြက်စက်မင်းသားလေဟဲ့ပြက်စက်မင်းသားဆိုတော့ပရိသတ်တွေနဲ့အရန်လွတ်လွတ်ကလာအညမပီဒီလိုမှကြည့်တဲ့ကိုရဲ့ပရိသတ်တွေကကိုကိုစောင့်မျှော်နေကြတယ်ကိုကိုချစ်ကြတယ်ဟဲ့ကိုသားအိမ်တော်ပြုတ်သားမယ်ဆိုလို့ရှိရင်ပရိသတ်တွေကကိုကိုဘာပြောမလဲဟဲ့ကိုကပရိသတ်ကစကားတန်နဲ့နားထောင်ရမယ်ဟဲ့ပရိသတ်ကသဘောတူမှကိုကသဘောတူမှမကပရိသတ်ရဲ့ဆန္ဒကိုလည်းကိုကမေးရအောင်ပဲလေမလောပါနဲ့ခလေးရနော်ကြည့်တယ်ကြည့်တယ်ပရိသတ်ကဆန္ဒကိုမေးမြကဲအခုသားဆန္ဒရောဟဲ့ပပရဲ့ဟဲ့သားဆန္ဒကတော့ပရိသတ်ရဲ့မျက်နှာကိုထောက်ထားပြီးတော့တားအခုပဲယူမယ်လို့နော်哎呀我的妈你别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 အဲ့လိုမလုပ်ကောင်းလို့တဆူတူအဲ sorry ပါကလေးရကိုမင်းကညသွား sorry ကိုနောက်မှထားခွဲဟုတ်ကဲ့ကိုဖြူဖြူဝင်းကြော်ဟင်ရှင်သားကိုလည်းထိုင်အောင်လေကျမသမီးကိုလက်တွေဆွဲတာပြုတ်ပြထွက်ကုန်တော့မယ်ကျော်ရန်တောင်းပါနဲ့ဗျာတောင်းအောင်တော့လေတိရောဒါပေပေမင်းဘာကြီးလုံနေတာလဲဟိုမှာလက်တွေပြုတ်ထွက်ကုန်တော့မယ်ဟာပေပေကလည်းလက်ပြုတ်တာရင်းမကြည့်ပါဘူးအဓိကကျတာပါလာရင်ပြည်တယ်ပဲမှန်တာဟင်အဓိကမင်းဘယ်ဟောပြောတာလဲအသက်ကိုပြောတာပါပေပေဟောအသက်ကိုပြောတာပါလို့အသက်ပါတော်ကြီးအဓိကပါကြီးလုံနေကွာမင်းလုံနေတာအမဲဖြတ်နေသလိုပဲပေပေပါလာတော့အမဲဖြတ်ရပြီကွာအာယောရပါပြီ။မေမမကိုရင်းရပြန်လာပြီ။ဟဲ့ဘယ်သူလာတာလဲလို့။ဟောအဲ့တော့မင်းရောက်ပါ။ဟုတ်တယ်။ကိုရင်းကိုရင်းလောင်းလောင်းမေဒါအလှခံနေလား။ဟုတ်ပါတယ်။တာရင်နာရင်တက်ပါလို့ပြောပြနေတော့။ဟေးမမမမမဟုတ်ဘူးမဟုတ်ဘူး။ပြောပါဦးလို့မှန်းနေတယ်။မသိဘူးလေငါမန်းရုံစောက်ဖို့အောင်မင်းလို့။ဟုတ်တယ်အမဲကိုထည့်မှာနော်။ဟေးမဟုတ်ပါဘူး။မဟုတ်ပါဘူး။အာလွှဲကြည့်လွှဲကြည့်ကွာ။ဒီနေ့တနေ့ကောင်ဘာဖြစ်လို့လွှဲနေမှန်းမသိဘူး။ဟုတ်ပါတော့ခင်ဗျားကဘာလုပ်တာလဲ။ငါသားအတွက်မိမလာတောင်းတာ။ဘသူ့လာတောင်းတာလဲ။ဟာตางาตาด้วยဟုတ်တယ်ခင်ဗျာตางาด้วยဟုတ်ပါတယ်ဟာဟုတ်ဟုတ်ငါလည်းကြောင်းနေပဲကွာငါလည်းကြောင်းနေပဲပြပြရတယ်ဟဲ့ဖုံးသွားတော့ကွာသက်စမှာပြဟာငါဘုလေပြပြအဲ့လိုရေစကားကိုအရင်မပြောပါနဲ့ပြပြအဲ့လိုလေဟဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကဟဲ့ကျွန်တော်ရဲ့အတက်တမြတ်ချစ်ရပါတော့ကျွန်တော်ကလေးရဲ့ဟဲ့အခုဖြစ်နေသည့်ကြောင်းဟဲ့ဒီသူကကျွန်တော်ရောက်ပါတဲ့ပေါ့ပြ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 ဟာဟဲ့တွေ့ရတဲ့ဝန်တာပါတော့ရောက်ပါရဲ့ဟဲ့ကျွန်တော်လည်းပဲကျန်မိသားများပြလို့ရပါပြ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 ဟဲ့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 မသားကမထည့်နဲ့မသားကစတဲ့မီးမဟုတ်ဘူးအဲ့ဒီမီးကမင်းကစတဲ့မီးဟုတ်တယ်အဲ့ဒီမီးကိုမီးနဲ့ငဲနေတယ်မ
ขะเนี่ยหลอมีจูมีได้อ่ะใหญ่แล้วแม้มาเว้ยงาไม่เอาเนี่ยไม่เอาอะไรละไปไม่ได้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 ไปไ
နဲ့အိမ်သူဖြစ်နေတယ်ဆိုတာဒါမျိုးနေမှာလို့ဟိုမတမရမှန်နေလို့ပြောတာနော်အဲ့နားလေလို့ကိုလူရောက်လာအများလုံးတော့မမို့ဆိုလို့ရှိရင်မမေးရလေအဲ့ဒီပြဆက်မင်းသားနဲ့ကိုပေးစားတော့ပါဘာပြောလဲအဲ့လိုပေးစားတော့ညောလက်ခံပါလားဟာဒါတော့လေမိဘစကားဆိုတာလေမဖယ်ရှားကားဘူးလေညောကိုစိတ်ဆိုးအောင်လာမလုံးနဲ့နော်နေရဘူးတော့သွေးဆူလာလွယ်တယ်နော်ဟွန်းမကြောက်တတ်ပါဘူးမကြောက်တတ်တာကလေညိုရဲ့အားနဲ့ချက်ပဲဟင်ဟင်ဘာဖြစ်လဲအနောက်ကမလဲနေနော်ခေါင်းကောင်းတာအနောက်ဆိုဘယ်ဘက်လဲခေါင်းရဲ့နောက်ကျောဘက်ကိုပြောနေတာရှောင်းချင်းခေါင်းကောင်းတာခေါင်းကောင်းတာနေဘာဖြစ်လို့လဲဟာဘာဖြစ်လို့လဲမမီးမမီးလောက်ပါဘီဟာမီးလောက်မီးတော့ဖိုးဆက်လေဟာဘာလို့ရှောင်းပြီးပြောနေလဲဟာမမီးလောက်နေဆိုအဲ့တော့မီးမသွားတက်ရှူတာတော့မဟုတ်ရပါဘူးပြဿနာကြီးတက်ပြီလို့ပြောနေတာဘာဖြစ်လာလဲโอ้อะไรกูเนี่ยตะเป๋ซอมโมถุยเลยหนูๆเนี่ยด้วยถ่ายหนาวถุยตัวพี่ไม่รู้ลงจ๋ามะล่ะอ๋ออะหรอกูเลยเบ้ติมะเลยกว่ายุติงเงินซ้ําๆแล้วเปลี่ยนลามาซุบีลามามะล่ะทุกข์ว่ะหนูจောက်เลยหนูไม่รู้น้องอ่ะมาเปล่ามาโยอ้ามาจောက်นี่เลยเนาะตะคาได้กูอยู่ตาไล่แค่ได้จ้ะลาตามะล่ะอ๋อหนูเบ้เพิ่นมาแล้วหนูมีจောက်ได้จ่างแกมาบ่ตีนาตีไล่ฉินตัวราบะเว้นี่จ๋าหนูไอ้กองเบ้อ่ะกองเลยบดุแลง้าอูเปล่าซ้ําတူဟမ်ကိုနဲ့အတူတူလေဖေးဆိုင်တဆိုင်ထဲမှာအတူတူတွဲထိုင်တဲ့ကောင်ကိုဘာလို့မှမသိဘူးဆိုတော့ငါလုံးထိုင်လိုက်ဟာသားကြီးရဲ့အဲ့လိုစိတ်လိုက်မှမလုပ်ပါနဲ့ကို့ညီမလေးပဲချော့မေးပေါ့ဝင်သမီးကချော့မေးလို့ပြောမလားအခုသူများပြောမှသိရဆိုတော့ဘလောက်ချက်ကြောက်ထားလဲဗျာစော်မိုးထွေးဆိုတဲ့ကောင်ရဲ့ဗစက်ကမိမတယောက်ရဲ့ဗစက်ထက်ပိုဆိုးတယ်အခုတော့ဆိုရက်ွက်ထဲမှာဖွားတော့မှာအကိုကြီးကဒီလောက်ထိမ့်သိမ့်နေတဲ့ကြားလေးကယောက်ျားလေးတယောက်နဲ့လေဖေးဆိုင်မှာအတူခိုင်ပါတယ်ဆိုတဲ့တဲ့ရလေအခုရက်ွက်ထဲမှာပွားတော့မှာเดี๋ยวจะเอาตัดมั้ยเดี๋ยวจะเอาตัดมั้ยตัดฉิแล้วตัดไล่จ๋าบ่าတော့ตะมี้เอ๋ไอ้หลูไม่เปียวอ่ะอูเลยทีมาตายเมี้ยเลยสึกกูช่อว่ะกวยเมี้ยญิมาเลยอ่ะคลีนไม่ออกดอกอูตู้ยวยเนี่ยตู้ตะบาวะตันผิดเต็มน่ะผิดล่ะတော့มาปอไม่ผิดอ่ะอูล่ะญิมามี้จนเรากูฉิที่เม้งน่ะมึงบ่าผิดหรอไม่ติล่ะไม่ย่าหรอกอยู่มั้ยหรอไม่ใช่หรอกเออเบี้ยตะมี้ญิมามี้มีตาซุเนี่ยอู้มากวยไปมาเพียงเนจินหรอกป่ะเราเดี๋ยวมีตาซุสึกแกไม่ใช่กูမိကြံနေမှာတော့ခွဲမလို့ဘူးအဲ့ဒီကောင်ဘယ်ရလဲဘာတူလဲငါ့ကိုပြောပြောညီမလေးဘက်ကမပြောပြနိုင်သိကြလို့ရှိရင်ဇော်မိုးထွေးကိုသွားမိတ်ကြည့်လိုက်ဩနေကအခုတော့အပိုင်ပြောပြီပေါ့လေဇော်မိုးထွေးဆိုတဲ့ကောင်ကအဲ့ဒီကောင်ရဲ့နောက်ကျောကိုပဲတွေ့လိုက်ရတာဟုတ်ဒါပေမဲ့အေးဆေးပါဇော်မိုးထွေးကငါတို့အတိအကျပြောပြီးသားတွေ့လိုက်ရဒီမှာအဲ့ဒီကောင်ကစပင်းရှိတယ်ရှက်အင်းကြီးနဲ့เจมอมีเนี่ยယောက်ျားလေးတရားဟုတ်တယ်။နေဘာညင်းနေသေးလဲ။အေးဟာပါလား။သမင်းရှည်တဲ့ကောင်ရှက်အင်းကြီးနဲ့ဂျေမောင်းကြီးတွဲဝင်ထားတဲ့ကောင်တွေ့ရင်ငါတို့ဖဲ့မယ်။အခုသွားမယ်ကွာလား။ဟဲ့ယူကြောင်တော်စကားတွေပြောမနေကြဘူး။ဟာ။အော်ညီမအတွက်နဲ့ဟိုထင်ရမြန်ရှောက်မလုပ်ကြပါနဲ့လို့အမေမှနှလုံးကရှိရဆိုမင်းတို့သိရနော်။မင်းတို့စိတ်နဲ့ငါသေလိမ့်မယ်။အမေကျွန်တော်စိတ်နဲ့မသေကြမလို့ဒီမှာမိကြောင်ဘူး။နင်းကငါတခါတည်းပြောတာမယ်။ဒီနေ့အစမင်းနဲ့အိမ်နဲ့အိမ်မင်းမထွက်ပါဘူးနင်းကိုအပြင်းအထန်ငါတို့တကားတော့ခတ်ထားမယ်တာအမေကရောအမေလည်းအိမ်ထဲမှာပဲနေအိမ်မှာပဲအိမ်ပါငါတို့ကလည်းအပြင်းအထန်ထောက်အောင်မဝင်ဘူးကွာမင်းရှင်းပြရတာတမျိုးကြားလားပြောမအောင်ပေါ့ရေဟိုဖေကျော်ကလေဟိုဘာတွေများမိတ်သွားသေးလဲမလဲအဖေဟောချက်ကတော့အနိုင်ရရှွတ်ရှွတ်ဝေးနေတာပဲဒီမှာအနိုင်မိဘကလေးစကောလာကဝင်မင်းလို့ဟဲ့ဘောရာတကယ်ဟုတ်တယ်ဝင်းသားလိုက်တာပေါ့ရင်ဝင်းသားလိုက်တာပေါ့ကလေးဒါနဲ့မြားနိုင်အတွက်တော့အဖေကြောက်ဘာမှဝင်ပြီးမလျှောက်ပေးဘူးလားလို့မလဲအနိုင်အဖေပြောလဲဟမ်းပါပဲကိုကလည်းကို့အပူနဲ့မို့လို့အနေအကြောင်းမမေးလိုက်ပြီဘာလို့ပြီတလားတိတယ်မလားနိုင်ရင်ဒီဖွားကြီးကလေနေလာယူပါကြီးတိတယ်ကလေးကိုရမ်းမရိုက်ပါနဲ့မမီပေါ့ရယ်သူလည်းပွင့်ကျင်မှာပေါ့လို့လျှော့ချောက်ပါပိုင်ပိုင်ရယ်ပက်ကြားကြီးလည်းအကုန်မအောင်မယ်ဟဲ့ยีเพียงเพียงมี6เดมันไหนยีเพียง6ดอกนี่อัจฉัย6ลงยาล่ะบ่ไอ้กําบ่าอ่ะนี่ยีเพียง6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 โอ้นาย
ကိုကောတော့ကောင်းမှုလားလေကောင်းမှုလားအနေမိုးလာတော့ကောင်းတာပေါ့မောင်မီပြူလာလာဟဲ့လာဟာကောင်းပြီကောင်းမှုလားလေကောင်းရင်ပူချိုနင်ကောင်းမထိန်ဘူးလားသူ့ကိုထိန်နေတယ်ကိုကတော့ထိန်ခြင်းမရတော့ဘူးဟောဘာဖြစ်လာလဲကောင်ဟုတ်လားဟာမင်းနေနော်ကိုကြီးကြော်ရှိတာအခုပဲပြန်သွားပြီဟာဘာဘာကတော့တော့ဆက်ခွင့်လာပါကိုကြီးကြော်ကိုကြီးကြော်အခုပဲပြန်ကြော်သွားပြီကောင်းရင်ဟိုကောင်းကိုကြီးကြော်မေးတာဘာလို့မလုပ်လဲအေးရတောင်းပါဘူးမလုပ်ကောင်းအရာဒီကောင်းရင်ကောင်းတာနိုင်ရဲ့အလုပ်ခံလေကောင်းအလုပ်မလုပ်ရဘူးလေကောင်းရလဲနော်တင်းနေခလေးကအရေးတောက်ရင်တောက်ပါစေနည်းနည်းနည်းတိုက်ပြီလားနံပါတ်2တိုင်းမှာတော့တို့ရှေ့ပါတော့နော်တို့ရှေ့ပါမယ်ခေါင်းတိုင်းတိုင်းမလားမတိုင်းဘူးလားမတိုင်းရင်လူ့ကောင်းမှာတော့ဟိုကပလဲတယ်လူ့ကောင်းမလို့ပါနဲ့ကောင်းတယ်အဲ့လိုမလုပ်နဲ့နော်ဟိုကောင်းတောက်ချင်တယ်ဆိုလို့ရှိရင်တိုက်ပါမယ်ကောင်းတယ်နည်းနည်းပဲတောက်နော်အများကြီးမတောက်နဲ့နော်ကောင်းဟာတော့မာပေါ့မာတောက်ပဲကောင်းဟောကိုကောင်းရေဒါကိုကလပ်မြန်းအောင်မိနေလားဟုတ်တယ်ဟုတ်တယ်ဒါဒီကောင်းပဲမဟုတ်ဘူးလေမင်းတို့ကောသူကဒီလေပတ်ကောပြတ်ဆန်းအာပေါ့ဖွယ်သာဖောက်တာပေါ့ဒါရယ်ပါမပြောနဲ့ဟိုရီယာငါသားလေးသတ်ဆန်အဖြစ်ပြက်ကတော့အဲ့ဒါပါပဲဗျာဂျီရော်ရဲ့သားကွဲနေတဲ့အသေးကိုအရင်နဲ့ဆက်ချင်နေတာဗျာအဲ့ဟာဟောလေမဘလို့ဒီချင်လဲဆိုတာမင်းသိအေးပါအေးပါဝဲလာကိုရင်းမှာပမာပါလေကောင်းရယ်ကောင်းလောက်ဒီပိုးစိုးပက်ဆက်ခံစားနေရတော့နိုင်မကြည့်ရဘူးမင်းအဲ့မိကလေးကဘာမလို့လဲမေးသူတို့ညီမကိုဒီလောက်ထိအကဲပါနေအောင်ရွှေလင်မန်းနဲ့အချင်းဆွေမင်းမွေးတယ်သမီးမလို့လားအာနော်မင်းကဘလို့ချစ်တယ်ဆိုတော့မင်းသိဒီလိုဒီပါလေဒီပါလေကိုကောင်းရင်ဒီပါလေကိုကောင်းရင်ငောက်ကနေငောက်ကနေမထပါနဲ့ဟုတ်တယ်အဲ့ဒီကောင်းအဲ့လိုငောက်ကနေငောက်ကနေတော့အခုလိုပြတ်သွားတယ်ဖြစ်ရလားသူဖြစ်မထိန်ပေးပဲနဲ့တို့ရင်ကျွန်တော်ခဏတော့ဝင်လာမယ်နော်ဟဲ့မင်းမဘာလာလောက်တာတော့ဟဲ့ပါလေဟုတ်ကဲ့ဘာလို့ကျွန်တော်ဒီပစ္စည်းလေးကျွန်တော်ခဏပေါင်ကြည့်လို့ပါခင်ဗျဘာပေါင်မလို့လို့ဟဲ့အဲ့ဒီထဲကကြောင်အော်လေးအတန်မျိုးထွက်နေတယ်နော်ဟဲ့ဘာပစ္စည်းလဲဟိုကျွန်တော်အရင်ကကြောင်အကြီးကောင်လေးဟဲ့အော်ပေါင်စရာရှာလို့မင်းမေးရဲ့နင်ကလည်းကြောင်နာပေါင်ရတယ်လို့ဟဲ့တို့ရင်ပေါင်ရံရံရပစ္စည်းရလဲကျွန်တော်ကကုန်နေပြီကိုမပေါင်နဲ့ပဲဒါကျွန်တော်တို့တရင်လို့ရဲ့အသေးပါဗျာကျွန်တော်တရင်လို့ရဲ့တန်ဖိုးအကြီးဆုံးပစ္စည်းလေးပါဗျာတို့ရင်ဘယ်တော့ပေးမလဲပြတပြေအားမှမပေးဟဲ့မင်းမေးပါပေးရလေရနော်ငါတို့မိသားစုကိုတိရစ္ဆာန်ညှင်းဆဲမှုနဲ့ဖမ်းခံအောင်လာလုပ်နေတာအဲ့ဒါအဲ့ဒါငါတို့ဘယ်လောက်ရှင်းလဲဆိုတော့မင်းအမလို့တည်ရတာတည်တယ်ဘာလို့ရှင်းလာမဘူးရှင်းလာမဘူးကျွန်တော်အဆောင်ကန်တာမင်းကောင်းပါပြီလားမသိဘူးတော့ပြန်လို့ပေါ့ပေါ့လားမသိဘူးပြန်တော့တော့ရင်တော့ရင်ကျွန်တော်ဆေးဖို့ပေးရမယ်ဆေးဖို့ပေးတော့ကျွန်တော်ဩခဏနဲ့ကျွန်တော်သွားတိုင်းအဲ့ဒါတော့မလုံးနဲ့လေအော်ဒုက္ခပါပဲကဲကဲဘယ်လောက်ပေးရမလဲပြောတသိန်းဟမ်တသိန်းအဲ့ဒါဆိုရင်နေငါကားနဲ့တိုက်တက်ပြီးတော့ပေးမယ်ဟာအဲ့ဒါတော့မလုပ်ပါနဲ့တကယ်တကယ်တော့ကျွန်တော်တသိန်းပါလို့ပါပေးပါဟဲ့ပေးပါပြီပေးပါပြီပေးပါပြီကဲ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 ရောရောနေကြောင်လည်းပြန်ရင်တော့မပေါင်နဲ့ရောကဲတော့ပေးပါရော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 မင်းမေရောအမလေးဟဲ့မတန်လို့ချင်တာနဲ့ရောငါတော့တော့နှစ်ထောင်ပဲဒါအချင်းချင်းမလို့ကျွန်တော်ချော့ပေးတာဟဲ့ဟာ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 မင်းကဘာလို့ရစ်ချက်လဲဆိုတာမင်းမလေးတိတယ်ဒါလေးအမလေးတိတယ်ကိုကြီးမှခုခရက်ချနေရရင်ကြားတယ်လာလို့စားတဲ့သူကရှိသေးတယ်ဟုတ်ပါခင်ပြောလိုက်ချက်နောက်တစ်ခါကျဖနှောင်းနေပုံဒါလေးနေသားရလာရင်ကျမကိုခဏလောက်ဝင်ပြပါရှင်ဟဲ့ကြောင်မဲလားဟဲ့ဟုတ်ပါဟဲ့တားရဲ့အော်ကလေးမလေးတယောက်ဆက်ဆက်ဒါလေးလာလာကလေးမအော် sorry နော်ကြာညိုတငယ်ချင်းစမ်းစမ်းမလားဟုတ်ပါရဲ့ဟိုအခုလာခဲ့တာလေလေခေါရီကကိုကောင်းမြတ်ကိုတတိပေးစရာပေးဖို့လာခဲ့ရတာအဲ့ဒါဟုတ်ပါပြီဒါလည်းကောင်းတာပြောပါဘူးငါပါရဲ့ညီညီဇေမဖဖဖဖြစ်တာလဲငောက်ကနေထလာလေဟောမဟုတ်ဘူးဟိုအသေးကွဲပြီးတော့ကရက်ထတယ်လို့ပြောတာပါစမ်းစမ်းရဲ့ဟိုစောစောကဟိုတတိပေးမယ်ဆိုတာဘာလဲပြောပါဘူးပြောပါတတိရဲ့ဒီလိုပါကိုကောင်းမြတ်နဲ့ကြာညိုကိစ္စကိုသူ့ကိုတိသွားပြီလေ။ဟမ်။အိမ်မှာလည်းအရင်ကတောင်းချမ်းနေကြတယ်။ဟုတ်တော့ပြီးတော့လေလေဂျာညို့ကိုအပြင်ထွက်ခင်ပါမပိတ်လိုက်ပြီလေ။ဟုတ်။သူ့ကိုရလေကိုကောင်းမြတ်ကိုဘယ်သူမှန်းတာမသိရ။ဒါချင်းချင်းနေကြတယ်။အာ။အော်မလေးလာလေဒုက္ခပါဘေး။ဒုက္ခပါ။ကိုကောင်းမြတ်ကိုအသွားလာဆင်ကျင်မှုလည်းကျွန်မကိုတတိပေးတာ။အေးပါအေးပါအေးပါ။အေးလုပ်ပါဦး။ဟိုမှာဒါချင်းချင်းနေပြီ။သူကအဲ့လားပဲလား။ငေါကနေထား။ဟုတ်ပါဟဲ့ဟုတ်ပါပြောချင်ချင်ပါ။ဟေး။အမေတောင်းမေးကြည့်သေးဘူး။အေးပါအေးပါ။ဆန်းဆန်း။အခုလိုလာပြီးတတိပေးတာ။ကျေးဇူးတင်ပါတယ်ဆန်းဆန်းရေနော်
ไอ้ตรุญญะมาโอ้ตรุอะเก้ป่านนี่ได้หานี่แล้วตุ่ยอู้มั้ยตรุอ่ะญีโกเนี่ยมะล่ะဟုတ်တယ်အဲ့ညောင်စလုံးကိုလေဖားကင်ပြအောင်မေဟဲ့အော်ဒီကလေးရှိမှာဖိုက်ရှာမဟုတ်ဘူးမေ38မိနစ်နဲ့ကင်ပြမယ်လို့ပြောတာပါသူတို့တော့မပြောနဲ့နော်မပြောပါဘူးဆက်ချပါအဲ့ဒါဆိုရင်ကျမကိုပြန်ခွင့်ပြပါအောင်နော်အေးအေးပါကွယ်ကျေးဇူးတင်တယ်နော်တပီအေးကြီးဟောအေးကျွန်တော်လည်းပြန်အောင်မေနော်အေးပါအခုလူဆောင်ရှောက်တာလာပို့တော့ကျေးဇူးတင်တယ်နော်မပူချိုဟုတ်ကဲ့အေးကိုပူပန်းလည်းဆောင်ရှောက်နော်အဆောင်ရှောက်နော်ဟဲ့အဲ့ဒါမစားကောင်းတဲ့အသီးရဲ့တွေ့ကြရရှောက်ပြီးမစားခြင်းနဲ့နေနေအောင်မေမနက်ရေနဲ့မျောချာဟဲ့ကဲဟုတ်တယ်ဒါတိတ်တိတ်နေလို့လည်းကတော့ငါကနေထားနေကောင်ဟေ့ရဖြစ်ပါမလားကွာဟေ့ရဟာဘူးလို့လေအခုစမ်းပါကွာဒီရင်တို့ကိုကြီးကြည့်ပါကောအန်ဒီရေဒေါ်လေးဟောဒေါ်လေးတော့ရှင်းပါလေဘိုးဘိုးတော့ကြွားနေလို့ဟဲ့ကူရောဟဲ့တူတူလေးဟောပူချိုဘိုးတော့ငါတို့အိမ်ရှိကိုဘယ်လိုကြွားလာလဲကျွန်တော်လည်းမသိဘူးယာဟဲ့ဒေါ်လေးအထက်ထဲပြင်လေအော်ဟောဘိုးတော့အိမ်ထဲကြပါရှင်ဘိုးတော့ဘေးရက်ကနေဘလို့အကြောင်းကိစ္စနဲ့ကြွလာတယ်ဆိုတာမိတ်တော်မူပါဦးရှင်အလူခံမို့သုံးမှုစေဦးရရှင်ပိုက်ချက်ကုန်တယ်လေအဲမဟုတ်ပါဘူးဟိုဒေါ်လေးကဟိုလူတယ်တန်းတယ်ဆိုတာကတော့ဟိုဒေါ်လေးရဲ့တရားတရားပါပဲအဘိုးတော်ပြောတာတော့ခက်တင်ဘူးတဲ့စနေသမီးရှင်ဘိုးတော်ဝေနာခံစားနေရတာတော်တော်ကြာနေပြီနော်ဟုတ်ပါတယ်ဘိုးတော်ရေတားသမီးတွေကလည်းမလေးမကြဘူးဟောဒီတနေ့နာသမီးတွေကလွှဲနေပါโอ้มามาดิชิงต้าไม่อยากสิบาดิไม่ยอมแน่อลองกษัตริย์ตมาดิโอ้พ่อเราเลิกตีอ่ะเลยตูบอกอ่ะดิไม่รู้ดูมาตูเนี่ยญณาโอ้จี้ไล่ตาเนี่ยตูเนี่ยญีโกหมองตมาดิเจ้าอ้าลงเมินเนี่ยดิโอเคโอเคดีแท้เมินน่ะดิโอ้ถัดไปห้อมเหม่ห้อมาพ่อรอสนิทตมี้ไม่มาพ่อรอတွင်းကိုဖောက်ပြီးမြင်းနေရတယ်နော်ရှင်အမေကလည်းရှောက်ပြီးပြောနေရလေအေးဘိုးတော့အဲ့လိုမပြောရဘူးလေကတော့ဒီမှာမြင်းလက်တိုင်းမိတ်လုံးမူပါနှလုံးဝေနာခံစားနေရတာကြာပြီဆိုတော့ဖယက်ကူကူမပြောင်းမယ်ဟဲ့အဲ့လိုမှမကူဆိုရင်တော့ခန္ဓာပြက်ကိတ်မြင်းနေကိုပါဘိုးတော့ရေကိုပါသမီးကြီးမှလေဟောဒီသမီးငယ်လေးကိုစိတ်မချလုံးတော့ရုပ်တရက်ဘာမှကိုမဖြစ်ရပါဘူးအဲ့ဒါဆိုရင်တော့စိတ်မချဖြစ်နေတဲ့သမီးတော်လေးကိုအရင်အကာအကွယ်စောင့်ရှောက်တွေလုပ်ပေးရမယ်ဟဲ့ဟုတ်ကဲ့ကဲသမီးတော်လေးရှေ့ကိုတိုးစမ်းဘာလို့တိုးရမှာလဲဟဲ့ဘိုးတော်အဲ့လိုမပြောဘူးလေရှေ့တိုးဆိုတိုးလိုက်လေတိုးလက်ကလေးခဏပြပါဦးမဆူပါဘူး။ဟုတ်ပြော။ခိုင်းလို့ကောင်းနေလေ။ဟေးမဟုတ်ဘူး။ဘဝမှာအစိုးဆိုတာဘာမှမရှိဘူး။အကောင်းတွေကိုမြင်နေတာ။ဒါကိုပြောတာ။ကဲ။ကောင်းလင်းငုံပါဦး။ဘာလို့ခောက်ခောက်တာလဲ။ဘိုးတော်လည်းပြန်မပြောဘူးလေ။အနေရဲ့ကင်းအောင်တက်ခောက်ခောက်တာ။နင်းနာလေးရှိတော့ပါဦး။ညလုံးညကောနာဒံကတော်ဖြစ်မယ်ယုတ်ဘလို့ကတော်ပြောလဲဘိုးတော်နဲ့ကတော်ဟမ်မဟုတ်ဘိုးကတော်မင်းကတော်နော်နဲ့ရေကနေကိုကြာသွားတော့တခါတည်းဘဝကပြောင်းသွားမှာဒါကိုပြောတာဟုတ်ကဲ့ကဲစနေသမီးရှင်စနေသမီးရဒါတော့ယော့ဘာရေလဲဘိုးတော်ဆက်ထားတာဟဲ့မဟုတ်ဘူးမဟုတ်ဘူးစေးတွေဝါးတွေနဲ့စီမံဖော်ဆက်ထားတာယော့အဲ့ဒါတော့အဲ့ဒါတော့ဘလို့နေလဲဟဲ့အေးရဘိုးတော်အခုမှဝယ်လာတာဟုတ်ရှာမဟုတ်ဘူးမဟုတ်ဘူးအခုမှစီမံဖော်ဆက်ထားတာဒါကိုပြောတာဒါကိုပြောတာအဲ့ရေဘိုးယူထားလိုက်နော်900ပဲပေးဟုတ်ကဲ့ဘိုးတော်ကလည်းရေတံခွေရောက်လာနားလိုက်တာ300ပဲရှိရလေဟော200တော့စားမှာပေါ့ရှင်ဘာမှမဟုတ်ဘူးလေအဘိုးတော်ရေဦးရောက်ကြလားအဲ့ရေဘိုးကစေးပြေဝါပြေစွန့်တာနော်900ဆိုတာသာသနာပြုဖို့အတွက်အလှူခံတာအမေတို့ကဘာလုပ်ဟဲ့မူချိုအပြုလေအဲ့ဒါဘိုးတော်ဘိုးတော်မောင်ကောင်းဟင်းဘိုးတော်ကြောတောင်းလဲမဟုတ်ဘယ်ရောက်နေမင်းတို့နှစ်ကောင်ကြက်ရှုံးလာတယ်မလားဟာ
不露露对我了没得？爷爷娘娘对我。我爷爷娘娘爱老用手包过。老子老了，表子老没老呢。爹，明天你脑壳走，明天你我笑老太。哈，爷来了我。妈，明天那搞子老我，潘子就闹给明年来了喏。嘿，什么电车？老了，停车，停车，明天停车，嘿，别停车，那明天走，那明天走，停车，停车。嗨。没有个西瓜下你的这个没有就没被小那都没西瓜好点吗啊这家一把来要给我的啊说真的如果我不留下没有那西瓜下吗喷那西的家给你把喷那西水里烧那不好邀请没有那里老母子的阿龙送了我那老皮们不用不落耶我真的都要打败路的打比如真的都没有的见没有见到的老美呢没有我不能Shitty, shitty. Tweet.俺那看没，那看没看没的。哈，走走，跑到那，干嘛呀？跑不了，妈呀！那表弟，这老牛嘞，提茶了，拜拜耶！你回来呗，喏。我哪样嘞？我哪样表弟也好。我阿老娘都没表弟嘞，奶奶都得陪我。嘿，他搞咩东西嘛？哪个？后面说的搞脱开的。不走了嘞嘿！姑妈，早上呢，拉肉呢呢，没叫呢，明白啦？你不走了嘛，没呢，俺呢没电梯，俺都一电呗。嘿，别自己拿的那么低。不走了都。讲究过的呗。哎呀，脱开喏，没那个包茶鲜的是的。哦嘛，这过去那边路买茶拉肉呢，哈？俺公说。嘿嘿嘿，大你咋办大爷？大爷你咋办？讲讲大你。这个是他老婆的男生来哪一道问他哼妹妹在哪里大爷这里头呢嘿你能不能来来天马来我能够呢把他留下来不要跑啊姑娘不能来了没了看见好的人啊别把别来看见高面的霸道了都妈哎没跑都够啊够了妈了妈了所以啥不来没喏？哎，那时候爹在在车里，哎妈拉表姐啊拉，没抓到嘛不？哎，没把靠那个呀？原没要对位。哎，你不露表来着嘞？俺没有，你不露表来着嘞？高铁呢？高铁呢？都跑了。哦，今年那老姐嘛的慢慢来，原没要对位了，我们表吧呢？高原呢？高塞多吧喂？哎，你把你问表来着嘞？哎，你那样呢？哦，没道理的，我请你表，你打算来呀没喏？哎的嘛，打的也罢了。哎，俺家嘛，哎，我跑，俺跑，哎，不。俺你挨揍哩！啊，兄弟们，可别说你给我都要了，毛他妈都要了，别来！嘿，大姨别别别了，叫伢们呢喏，俺有得老呢，拉别了，没钱叫呢，俺们叫队伍嘿。没毛病，有啦，你这几来有啦，我说，我老公没看。干呢，第二哥哥啊，俺来有啦，没不来人。爸，我没没表那住你楼里。嘿，都没没来嘿，你呀。可以。俺先来着没话，你咱们话，俺都要钱了，都罗没不，俺都要钱了，高面，好嘞，高面把妈来给我偷呗，嘿。都咩一些啦，比如咩那做呢？你阿爸搞乜落嚟？卤米肥嚟，卤米做嚟牙肉阿焦阿嘛啦？哦，阿焦乜啲嚟咯？咪焦啲咯，哈！焦啲，不然我制啲嘅，嘿，爆米出唔落啦？
ว่าหูยอ่ะช่องเนี่ยลุซวดติเนี่ยล่ะอ๋อมาตอริโอนี่วิ่ลาล่ะกูตุ้ยไปบ้องมีนี่มาวะมันไหนห่มมาพอเหอมวยอ่ะล่ะมูลิวะเอ้ยหมูงาตะกาวะเว้ดาวะเอ้ยอ่ะสกาเปียจี้เปียวเนาะตีนเท้โซ่แต่กองอ่ะอาจารย์ตีขันแต่กองหมอบุเนาะกาวเมียกูทุบมาเป้งไอ้หมอที่ต่ายใหญ่พอเลยตีนเท้อ่ะเว้มาเลยอูนี่โนเพ่นเป้บี้เปียวเรางาโตอ่ะมาจอกบุเหอใช่มะนี่โนหลุไม้ลุซ้านี่ล่ะบะลောက်จะบีเลยมวยกระเดกฮะนี่โ
你那不是你哈来啥？哈啥嘛？我弟弟姐姐哈你嘿？哼！呀，妈不拉嘿！三三，请你来把出来，我不要别再来。我的那样那个，我刚才都安心嘛，都当家来的。阿库，那怕是弄阿钱的，就只好今天买点来呗。好的，阿梅来，我叫，我怕了我们来啊，你爸妈都弄呀。哎，他们那老老爷的苦啊，阿钱你的这条布没收了，你过来你睇。都弄了个天没啥嘞，弄你的米酒里边还多盼来钱呢。哎，阿老天来没收啥来办咯，多加高高面煎一片的。嘿。嘿，哦，姑爷，哪里表你的？哦，爸妈没抱姑爷，三三的，哎妈爸在来楼里喊咪呀。你那妈爸妈没吃不啦？爸妈吃的。哎，阿大将呢？小哥他妈来啥不？恁家呢？阿妈啦？对面妈多生阿瑞妈来，爸妈没吃不？啊，姑爷嘞，吃吧嘞。我昨天都表啦，对嘛？你哩，俺家妈好高呢，家里呢 BBC 老呢阿妈啦。啊，没老怕我姑爷嘞。没老不都变了个？哟，嗯，爸妈呢？嘿，多少嘞？多少包嘿？下面我那家医生对面偏心嘛？八张。嗯，哦，哦，等下听你说嘞，家医生对面路妈妈刚拿过药后，爷爷家也是不是嘞？那嘛是啊。那倒是，嗯，八转了。啊，哦，没看嘞这里，好讲的讲嘞，但没留药路嘛，过药了水去呗。有多么留呢？喏，俺到到谁那讲喏？一过天嘛，一家人啥地嘞？爷妈个月，狗妈没不会，第一过嘛顶天嘞。哎呀，这里是你们啦！我呗，哈哈，哎，王哥呀，哎，姑爷，姑爷，洗手吧，洗手吧。玛丽，加牛，玛丽，他从哪出进来的？米？弟，我米阿里加牛路也是出在百姓，明白吧？哦，老伯伯，听嘛听嘛，路啊，苦嘛面目啦，但米儿哩，哎嘛面面长流，看哪看哪表你啦。啊，好啦，好，今晚呢，咱做三碗汤，两米远的哩，啊，爸妈不来了，谁不如来啦？哦，但米啊，奶奶你们讲路，都过呀，啊，苦也白面，路唔先要是路，哪看他了哇？咱做你们讲好啦。我打算一样的来你嘛不？后面真没钱呢。啊，家里都没家嘞，来来来。啊。明天那我，他明天肯定没来着呢。俺家里很屋里来三天的路。他明，他明慢慢家打的没钱路嘞，我拉你呢。啥玩意？我安妮，很我们这边出来呢，也吃一样的。啊，一把贵，一把一把。加油！对嘞。哦，那大给力嘞！晓得先拿走开那么，是不都来了没呢？哦，加油耶！顾别顾了，我还没有啦。你话哩，对嘛？高面高面。哈！路皮拉拉嘞。哦，加油！那对工人家伙对，看清啦。看清了，是啊，我到处去打比啵。我到处拍干嘛啵？嘛，加油！那对工人家伙哩，也送有拉啦，也送得到拉的。
တလောက်ဒီအစဉ်ပြေးလိမ့်မယ်လို့တို့ရိုးတွေးမထားမိဘူးဟိအခုကြည့်တာဂျာကြီးရဲ့ခရင်ဘော်ဒီလေးဆက်ဆိုင်မြေမြေကြီးကိုရောက်လာတာကဲကိုရိုးဒီပေါင်းလိုက်ကြရအောင်နော်ဟိဟိရှင်ပြောနေရလဲမဟုတ်ပါဘူးဟိုအေးစေးစကားပြောမယ်လို့ပြောတာဟိုတီးတမောလာအိပ်ပြီးစကားပြောမယ်လေနော်ဘာပြောရဲဘာပြောလိုက်တယ်ကဲဘာပြောလဲလုံနေနဲ့နော်လာမေမာလေးဟာဟဲ့အမေကညီမလေးမခေါ်နိုင်ဘူးမိုးကျုပ်ပြစ်လိုက်ဩနှစ်ယောက်လုံးတခါတည်းတွဲခေါ်တာအယူကြီးတယ်ตายเอ๊ะอเมดิมาฮิโอเล่นเล่นซาขึ้นเลยโหเฮ้ยเฮ้ยเปียลาดีล่ะฮะนิมาดิเอ๊ะอะไรบลูเลยอ๋ออ๋อตัวเลยโหนิมาเล่นเร่อโหเซ่ชุบใส่ปันชินมะมะเม็ดป่ะหอดะเอ๊ะซะชุบใส่ปันชินโหเลยล่ะเฮ้ยญาณน่ะเลยจี้บ่าวพะยูพะเย้เนี่ยอ๋อโหตะเกี้ยวซาลิมามาลิรอลิคุณน่ะไอ้ห่าแหมลิไอ้นี่เนี่ยสกาเปียวเนี่ยกะมังกะนันถั่วล่ะลูกอ๋อคุณโหลปิ๊บๆเป็นนี่จ้ะเลยชิเสียลิบ่าวมาเมียเลยถูกต้องๆครับเฮ้ยแล้วเนี่ยญาติลินี่นะพูอ่ะนักขันนี่ดิอ่ะฮะอ๋ออ๋ออะห่าดิโหโดนักขันนี่ซ้ําท่าอ่ะอ๋อถ้าสมมุตินักขันนักขันนี่ดิอ่ะอ๋ออะแหละซ้ําท่าอ่ะเว้ยโหตัวไอ้ห่าสองนี่ไฉ่เลยสุรุโหโหนี่โหเดี๋ยวกูเนี่ยဟုတ်လေညီမလေးကနှကန်းနေအစ်စ်ဝယ်မလို့အယောင်စမ်းကြည့်အဲ့ဒါဘွေးတော့စမ်းကြည့်လို့ရလားဟမ်ကိုင်းလာတဲ့အဲ့ဒါကိုအဲ့လိုတန်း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 နေမဆက်ဆံအောင်နော်ကိုင်းတော့ညီမလေးလှုပ်ရှင်မျက်နှာပြအောင်မလှုပ်အောင်နော်ဘွေးရမျက်နှာပြအောင်မလှုပ်ပါဘူးအဲ့ဆိုဘာပြအောင်လှုပ်ချင်တာရောဟောဟိုပြည့်စုံမယ်လို့အက်ခံမယ်လို့ပြောတာဟေးဟေးဟာဒီမျက်နှာမြင်မှုနေတယ်လို့ပဲဟမ်ဟမ်ပေါ့ပေါ့ပြည့်ရပေါ့ပြည့်ဟောဘီဘာရောအဲ့ဘယ်ကကြာလာလဲမသိဘူးလားအေးကွာဘယ်ကကြာလာလဲသိချင်လေမစက်ထဲကိုကိုနေလိုက်တာဟောဘောဟောဘောဟောဘောအဲ့ဒီကိုဟောဘောဒီကိုဟောဘောကျန်လိုက်ဘယ်လိုပါလဲညာဖဲတော့ကြာမလို့ဘာလို့မလို့လဲရှောက်သေးဆေးပြားလေးပါလိပါသလားလေအမေရှောက်သီးဆေးပြားတော့မပါဘူးရှောက်သီးဆေးချောင်းပါတယ်စားမလားစားမလားနေတော့လည်းဟဲ့ဟိုအချင်းချင်းပဲဟိုပြည့်ကြည့်လေးပဲပြောမှာပေါ့ဟမ်ဟမ်နေတော့ဟာပေးမှာမကြောက်လို့ပေးတရားရှောက်နေတဲ့ကပေးကပားအချောက်ပဲနားလေဟုတ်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 လေဆေးဝါးရီတော့နေတော့ကတော့ချက်ကောင်းတော့တာဟိုကငါတို့ကချက်ကောင်းကိုတီးပြီးတာဟဲ့မှတ်ပလားအဲ့လိုနေရာမျိုးကလေမှန်းရမလို့တဲနေတာပဲဟောနေတော့ဒီလိုလားဟျောအပလေးဖက်လာလေလာလေလာလို့လာအရေးတိုင်းမှာနော်မင်းတို့ဂျုတ်ကလေးကကြီးပြရလေးပဲဟုတ်လားဟုတ်တခါပေးရဒီမှာတခါဒီမှာတခါညာရှောင်းနေတယ်ဗောညာရှောင်းနေတယ်ညီမရှောင်းနေစီးသွားတယ်ညညဘာစုမှာဘောညာစကမှာထိပ်ပါလေအဲ့ဒီကြိုက်တွတ်မယ်ဟာစကယောနာစီးပွားကြောင့်ခြောက်နေတာလေစင်ဖို့နေတဲ့တော့သွားအောင်ယောမဘလာဟမ်တတိရှိလို့မစီးဖြစ်နေတာဟဲ့ပေါလို့ပဲသာအချောက်လို့တော့မထင်နဲ့တေးအောင်သွားအောင်မဘလာခြောက်တော့တတိကဘာတိအောင်ပြလိုက်မယ်ဟဲ့ဘာပြောရဲကွာမင်းတို့ကခံလာသေးရတယ်ကွာငါတို့ခိုင်းတာပါလို့ပြောကြတယ်ဟဟလားตัวอะเต็มเลยเหรอเสียอ่ะโอ้มันไม่น่วยตัวล่ะไม่น่วยหรอกเสียอ่ะโอ้เสียบอกတော့ตัวอ่ะฉ่องซูโอ้เลยทุเล่นจิ้นเล่นน่ะหลุมแม่ดันเอาซูติดเลยเสียอ่ะโดนซะมากว่าบ้าหมองต้องซ่าเลยอ่ะโหจโนเลยไอ้หลอมไม่อยากบอกเสียอ่ะไอ้หลุเดลุเล่นมั้ยไม่ทีนโหฮะบ้าบอกเลยเปี่ยวดิมาคุยเรามาดิจองไปใหญ่เปลี่ยนไก่ดีล่ะเว้ยดาใบแม่กว่าอ่ะฉ่องแหละดีอ่ะบะลောက်ปี้มาหมดเลยเสียทุกข์ขันดีอ่ะบ้ามาบ้าหลุทุกข์ขันมาจโนတို့อ่ะทุกข์ขันอ่ะเลยเออซิพัวก็เลยตะเปียมาไม่ไปမင်းတို့ကငါခိုင်းတဲ့လုပ်ကိုမအောင်မြင်တဲ့အတွက်မင်းတို့အပြစ်ပေးရမယ်မင်းတို့အပိုင်းကိုဒီညက်နေငါလာမယ်အရက်အမီးအစုံလှုပ်ထားလိုက်ဒါပဲမင်းတို့သွားတော့အမင်းလည်းသွားကွာဟုတ်ဟုတ်ဟုတ်ဒီတစ်ဖက်မျိုးတွေနဲ့တွေးမှာပဲရက်ွက်ထဲမှာတင်သေးဆိုတဲ့နာမည်ကိုပြောင်းပြရမလို့ဖြစ်နေဘူးလို့ပြောင်းလိုက်ပေါ့ကွာဘယ်လိုပြောရမလဲရက်ွက်ထဲမှာငခွေးလို့တင်သေးငခွေးကောင်းမြတ်ဟိုတနေ့ကနင်တို့အကိုတွေကိုကြာညို့အကိုရဲ့လှုပ်ချန်ခံလိုက်တဲ့ကိစ္စအတွက်ကြညောင်းငါ့ကိုလာပြီးတောင်းပန်ခိုင်းတာရပါတယ်ဟာဘာမှတောင်းပန်စရာမလိုပါဘူးတင်လေးတင်အေးလို့ညီကိုတွေကလူမိုက်တီလူသာပြောတယ်ငါ့ကိုနဲ့ညီကိုရှော့တက်တာဟိုကနောက်ဆုံးကျတော့သူတို့လွှတ်လိုက်တဲ့လူတွေပဲကွဲသွားတာမှလားဒါမဲ့ဟာ
จานยัวนับเป็นสลบจัดนาปูจิเมกิสามยัวมันพิเศษจริงปะตู้ตะแกงเส้นก้าวพี่เนี่ยเนาะโอ้บ้ามาเส้นก้าวพี่เนี่ยลูกพี่อะไรเนาะพี่มาตู้งานอะไรกูไปรอดได้ไหมอะไรงานดีจริงเนี่ยนี่ไม่เป็นสัมมาฮะงาเอลี่ไม่ลี่ไอ้ลูกตัวไม่บุญนิมิตางาลี่เอ็งยี่ตอนนี้บุญมันเลยบุกแห่อะไรสุดเลยเอ็งเขาบุกพ่อไปกวนหัวเนี่ยตัวนั่นลูกยามลากว่าพี่พ่อจะวิสาจ้าพี่เนี่ยลีอะไรกันนี่มีมวยจริงไหมก๊อฟโอเคก้าวเนี่ยกูนี่โน่กูยิบุตรก็น้าไม่จางเอาแต่มันรวยรอบกูฮ่าฮ่าใช่เลยกิซามิชิวไอ้หนุ่มมันรวยได้ไอ้จามิวย่างอยู่ร่ามาปูวิโดตันมุชิละเฮ้ยมีโน่มีคนสาวจีเลยงาจานุ่มไม่ย่างย่างอยู่ย่ามิฮ่าแล้วยังกว่าเนี่ยย่างมีอะไรมาได้ดีงาเล็ดดูบ้างไหมบ้ามาย่างมีจามิลูเนาะดีกว่างาใช้เต็มเลยกูโอ้โหตะโลอ่ะเอโอลาบุเนเนดูเรဟုတ်တယ်ဟုတ်တယ်ခလေးတွေချင်းပြဿနာဖြစ်လို့ကျမလာခေါ်ရတာလေအော်ဒီကမပူအေးอ่ะဟင်ဟိုကျမနာမည်မရဲ့အေးရှင်ဟုတ်ကဲ့ဟုတ်ကဲ့ဟိုပူချူကပြောပြထားလို့ပါအော်သားတွေလည်းကြည့်ကြကိစ္စကိုလည်းကျမတောင်းပန်ပါတယ်နော်ရပါတယ်ရှင်အကိုတွေအနေနဲ့ကညီမကိုတုံ့ပြန်တူထက်ကြတာကျမနားလဲပါတယ်အဲဒါပေမဲ့လေဟိုတင့်တော်တဲ့လူမျိုးနဲ့ဆိုရင်တော့လက်ခံပေးရမှာပေါ့နော်ဟုတ်ပါရဲ့ရှင်မင်းရည်အတာမောင်ကောင်းမြတ်ကလူငယ်တယောက်မှလွတ်လွတ်လပ်လပ်နေတတ်တာလွဲလူကောင်းလေးတယောက်ပါဟုတ်တယ်ဟုတ်တယ်ပြီးတော့ဟိုတမီးရလည်းမေတ္တာရှိနေတာဆိုတော့ကျမအနေနဲ့ကငင်းစရာမရှိပါဘူးဟာလားဟဲ့အဲ့ဒါဆိုရင်ကလေးတွေကိစ္စကိုစီစဉ်ပေးလိုက်ကြရအောင်လေကျမလည်းအဲ့လိုဖြစ်စေချင်တာပါဒါပေမဲ့ကျမမနှလုံးရောခါတစ်ဖက်နဲ့ဆိုတော့အိုးအဲ့ဒါဆိုလို့ရှိရင်ပိုးပြီးတော့မြန်မြန်စီစဉ်ပေးရအောင်မယ်ဘာမှမဖြစ်ခင်လေရှင်အဲဟုတ်ပါဘူးမဟုတ်ဘူးသူကလေးတွေလို့တယောက်နဲ့တယောက်ဟိုပြဿနာတစုံတရာမဖြစ်ခင်လို့အဲ့ဒါစီစဉ်ပေးရအောင်အမကြီးမသိခင်လို့ပြောတာမဟုတ်ဘူးအမအဟုတ်ပါဘူးအဲ့လိုအတိတ်ပဲမျိုးမကောက်ပါနဲ့လို့အဲ့ဒါကိုပြောတာအဲ့ဒါကိုပြောတာရှင်ဟုတ်ကဲ့ဟုတ်ကဲ့ကျမနားလဲပါတယ်ဟုတ်ကဲ့ဒါပေမဲ့အခုချိန်မှာကိုဝေဒနာနဲ့ကိုဆိုတော့ဟိုသာသမီတွေရဲ့လှုပ်ဆောင်ပဲမိခိုနေရတယ်လေကျမမှာဩဇာမရှိတော့ပါဘူးရှင်တကယ်ပြီးရောပိနေပင်ကတော့အော်ဘာလို့မင်းနေတာလဲဟိုဩဇာအနာမရှိတော့ဘူးသူတို့အကြိမ်ရိုက်နေရတယ်လို့အဲ့ဒါပြောတာဟုတ်ပါတယ်ဟုတ်ပါတယ်ကျမဩဇာဒီဩဇာပင်နေနေမှားပါလို့ပါရှင်ဟုတ်ပါတယ်ဟုတ်ပါတယ်ကျမတို့အရွယ်တွေကခရမ်းသီးပင်ဓာတုံရောက်နေပါပြီကိုအတွက်ကတော့ခြေသူပစိုးမွေးဆဲကျိုးလိုပဲနေရတော့မှာပေါ့ဒီနေ့တလူဘာကူလို့ထိုးလူရဝဲဆွဲမပါဘူးဟိုကလေးတွေကိစ္စကိုကျမတို့တွေကဝိုင်းဝန်းပြီးတော့ကူညီကြရအောင်လို့နော်အမိုင်ဟုတ်ကဲ့လာလာရိုက်လိုက်ရအောင်ရှင်အော်ဟိုကလေးတွေကလေအဲ့လိုမျိုးကိစ္စတွေအောင်မလို့ရှင်အဲ့လိုလဝါချင်းရိုက်ကြတယ်ရိုက်ရိုက်ဟုတ်လားရိုက်အေးသဘောတူပြီနော်အမိုင်အေးသဘောတူပြီသဘောတူပြီအနိုင်ထုတ်လာပြီလာပြီအနိုင်ထုတ်လာပြီဟောဟောဟေးဘာလို့နောက်ကျနေရလဲမလေးရှင်တို့အတွက်ကျုပ်ကမဲတော့ဇတော်တိုက်ပေးနေတာမလေးဒီရလေးလေသူတို့တိုက်နေရလို့ပါဟမ်ဟောအေးတိုက်နေရတယ်ဒီလိုလားပါရှင်တို့ကတငယ်ထောင်လာတယ်ပေါ့ဘောဒါလည်းမဲလေတခါလေးချက်ပြစ်ကြာကျက်လာပါဘာအတွက်သူတို့ခေါ်လာโอ้ตับเปิ้นละเปิ้นบ่นายเฮ้ตรุพ่นไปได้มั้ยบ่ฮะถ้าพ่นมามูเนเน่ซุยมาจั่นกาวน่ะดิมาจั่นเน่เนาะตาลิเสิทธิ์ช่อว่าอ๋อนายโหตรุลีดูดิโกยจ่อเสียยมกาลิไต่เลยบ่ล่ะหิงบ่าตั่วไต่ย่ามาแหละอ๋อโหตับเปิ้นละเปิ้นบ่นายเฮ้โหตรุลิเอลุไต่แม้ซุบิ๊ดเมียล่ะฮะฮะมุ้งเปียวบิ๊ดขอล่ะล่ะเอลุเปียวบิ๊ดขอล่ะลิงมาเลลิงมาดิโหล่ะกาซุละไต่ย่าล่ะบ่บ่ตรุญ่นหน้าโหจี้ไล่ตาเน่အပြစ်ရှိတဲ့သူတွေမှတိတယ်
တင်းမျက်နှာတေးကြတာပေါ့ဒီမျက်နှာအဲ့ဒီအပြစ်တွေကိုလည်းခြေပေးရအောင်မမင်းလေးအနေရကိုပြစ်ရှိတဲ့ခြေပါဆဲပြစ်ရှိတဲ့ခြေပါတော့အနေရအဲ့ဒီအပြစ်တွေကိုခြေဖို့အတွက်ရွှေချိန်လုံးတွေကိုစုံမပေးရအောင်မဟုတ်ကဲရွှေချိန်လုံးသွားမယ်ဟုတ်ကဲမောက်ခိုင်းလိုက်မောက်ခိုင်းလိုက်မောက်ခိုင်းပါဗျာလာထမ်းတော့ဘယ်ကုန်းလိုက်မယ်မမ်းမအောက်ခံမင်းအဲ့ဒါပေါ့လေအဲ့ဒါအောက်ခံမသူတို့မောက်ခိုင်းလိုက်နာတော့မောက်စမ်းမင်းမနိုင်မောက်စမ်းတမလာရှစ်တုံးမောက်မောက်လေးမောက်လေးပါမောက်လေးအဲ့ဒီအပြစ်တွေကိုဟောဒီရွှေချိန်လုံးနဲ့ဖြောက်ပြီးတော့ခြေပေးအောင်ပါဟာကျင်းနော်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 ကျင်းအခုမှလုတ်ပြန်နေပါပြီပြောမနေနဲ့နင်တို့အရက်တော့ချင်လို့လိုက်သွားကြတာမလားလူစီးဘလူးစီးဆိုတာရှိတယ်သူတို့စီးရရောက်တော့နင်တို့ခံပေါ့အကိုကြီးတို့တော့လည်းလေအဲ့နက်ကတော်တွေကိုလုတ်ချန်ခဲ့ကြတာပဲမလားအခုသူတို့ကိုယ်နဲ့ရောက်တော့လဲသူတို့ကပြန်လုံးမှာပေါ့ဟဲ့နင်းစားပိတ်ထားလားနင်ကဖိုးကောင်နဲ့ပတ်သက်ပြီးအကိုတို့ပြန်ကန့်နေတယ်ဟဲ့လားနင်အိမ်မကောင်နဲ့စင်းသွားခြင်းသလားခက်ကိုညီမကိုဒီလိုပြောစီရတာပြောပါစင်းနေရဲ့တနည်းအားအများအားပြောခံနေကြပဲဥစ္စာနင်မစားပပိုက်တဲဥလားလားဟေးကဲတမီးလည်းတော်တော့နင်တို့လည်းအသွားလာဆင်နေတော့မဆင်နေတော့ဒီလိုပဲခံနေရမှာပဲအမေရေအမေသားရေရာသွေးမှာခံရရတယ်ဆိုတော့ထုံးတယ်မရှိဘူးအကြောင်းမသိသေးလို့တွေးလို့ဆန်းနေကြတာရောက်တော့ပါလိမ့်စားဟုတ်တယ်အမေအမေသားအကြောင်းကြည့်ရရက်ွက်ထဲရလို့ဆိုရင်စာတော်ဆက်ထားတယ်ဘာစာတော်ဒီလိုလေးမရရေမှာငမန်ကုန်းမှာအကန့်စုံလုံးကန်းနေဟမ်ဩရေမှာငရွေးကုန်းမှာမွေပွေဒီရက်ွက်မှာတင်းသေးဘာအဲ့လိုပြောတော့ခလိုင်းမမမီပေါ့ကွာကဲပောက်ကြရပြောနေကြနေတော့ငါမလေးတနေ့တနေ့နင်တို့လုံစားစားမျိုးမကြဘူးငါ့ဝေဒနာနဲ့ငါတို့နင်တို့သိဉ္ဇခံရတာငါ့အသက်တော်တော့မလောက်ကြနဲ့နော်ညနင်တို့ကန်ဆယ်မဲ့ပတ်ဖို့တိလားငါတို့ဒီရက်ပိုင်းမှာဆက်ပြမို့တော့မဝင်မိပါဘူးလေဟောအဲ့လိုကန်ဆယ်မဲ့မျိုးပြောတာမဟုတ်ဘူးနင်ဘဝအတွက်တန်ဖိုးမပြတ်နိုင်လို့စူပေးမကန်ဆယ်မဲ့မျိုးပြောနင်ကလည်းစကားပြောလို့ရှိဝေ့လေကြောင့်ပဲနဲ့ဖို့ဖို့လင်းလင်းပြောစမ်းပါခဏနေကြလို့ရှိရင်ငါ့ကိုယ်ထမင်းစားပြင်လာတော့မှာဟာအားသိပါလေနင်ကိုယ်မရှိတဲ့အချိန်မို့လို့ငါလာရရပေါ့ဒီညာနင်ကိုကောင်းမကလာခွင့်ပေးတယ်ဟာတကယ်ပြောနေတာလားတကယ်ပေါ့နင်အိမ်နေတော့စောင့်နေနော်ဟုတ်စောင့်နေတယ်လို့ပြောလိုက်ခါခါပြီးခါစောင့်နေနော်ဤပါအေးကြောင်လို့អော်ရရအမေရင်អော်လေហើយអော်ပါအေးအေးပြီးអော်ခင်ဗျာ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 သမီးကိုခေါ်လာနေကြပြီ။သမီးလေးထပ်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 ညောပန်းညောပန်းပန်းကောင်ဟဲ့နီနုလေတယ်ဆိုတာငါတို့အိတ်နေတယ်လို့ပဲရှိတယ်။ငါနာမည်တင်သေးတယ်ရက်ွက်ထဲမှာအကြတာအစတိပြီးသားနော်နေနို့အကြံစီကိုတိလို့အမေကိုအိတ်ဆေးတိုက်ပြီးလူချင်းပြီးတော့ထည့်ပြလိုက်တာတဘောပေါက်လားဒီမှာကျမသမီးလေးဟိဟိခေါ်တော့ကြပါတော့ရှင်မယ့်ရှင်ကျမသမီးလေးတို့စိတ်ချမယ်နော်ဟိုဟိုဘက်တရားကြီးစိတ်ချတာမှာကျမသားသမီးကြီးကိုချင်းစာတတ်ပါလေရှင်လာလာသမီးလေးလာလာလာအမေငါသမီးလေးလာလာလာเอ้ยโอ้งาอย่ามาแผ่นเลยเฮ้ยงาหนีอยู่แผ่นมาเฮ้ยอย่ามาแผ่นโอ้ตาอีอ่ะตูไม่เช็ดหลุดมาโอ้ชื่อแผ่นชื่อแผ่นเดี๋ยว
ชิชิชิตาลีเราก็ไม่รู้อีกเลยจ้ะเกาหลีเกาหลีเกาหลีตะมีเลยไม่เอาน้องเสบาวกวยตะมีอ่ะตะมีเนี่ยดีโลตะคามาควยอูดาหมอโอ้ส่งหนูนี่พ่นป่ะวะโอ้ตาไปกวยตะคาแล้วโอ้อะไรเสร็จนี่มาโอ้เสร็จนี่มาบ่อันนี้ยันเสร็จนี่มาบ่อันนี้โหเต็งงานน่ะกองโนมลากินไหนนูเล่นมาขึ้นเนาะโอเคๆๆมาเดี๋ยวชิเลยให้มาเป็ดนี่ไล่ดอกจะมาไปตั้วเราไหมเสร็จๆๆๆโอเคป่ะชิตะมีตะดาตะมีเลยตะดาเนาะฮะ ไม่บาดิกูซ่าเลยโกงอย่างเลยกว่าดิมาเมอเมียตาตะมี้นี่อ่ะปู่มาติดซาผอดตาเนี่ยไม่รู้ပြောလိုက်တာလေမိပါဆိုတာตาตะมี้ကိုတင့်တော်တယ်သူเนี่ยဆိုရင်ဖြစ်စေချင်น้าอยู่ပဲအမေตะมี้เนี่ยအဲ့ဒီကောင်เนี่ยတော်မတော်ပါဟုတ်တင့်တော်မတော်အမေဘယ်လိုသိ ไอ้กองวะนี่จนรู้ดูเว้ยอย่าตะมาอะซ้องกะซ้าตะมาอ่ะเปียพี่รออ้ายกองวะไอ้กูเนี่ยเนี่ยอะชอบเลยเปียไอ้กองเนี่ยမျိုးไม่สิทธิ์ดิอ๋อเอ้าไม่บ่าวกูละกะแลนี่บ่รู้ดิละนี่มาเล่ติดิฮะเอ้อ๋อบ่บ่าวกูญีมาเล่อ่ะเมียพี่พี่โหลไอ้ห่าโหเปียดาล่ะเอ้ไอ้กองนี่สกาวจั่กๆอยู่นี่ดูเนี่ยแม่ยตกอ่ะมั้ยแหมงาเดียวรู้สิบาเด้แหมแล้วตกอ่ะมาเว้ยเอ้ยบาฮะฮะบ่าวบ่กูเลยอเมียละอเมียตะ
ဟုတ်ကဲ့ပါမြစ်တန်ငယ်ချင်းဆန်းဆန်းအိမ်ရိတ်တောင်မနှင်းစီနဲ့နင်းကတော့ဒီတသက်အဲ့ဒီကောင်နဲ့အဆက်အသွယ်ဖြတ်ထားလေ ကောင်းလေးဟာမင်းမင်းဒီရက်ကွက်ထိုးကိုဒီချင်းကြီးပေါ်တင်ကြီးလာရဲတယ်ဘာဖြစ်လို့လဲဟိုညာမင်းဟိုတင်သေးတို့ညီကွာဒါချင်းချင်းရတယ်လေတို့ခေါ်ပါခွာဟေကောင်းလေးငါအိမ်မှာလဲဘာဝဲမှမရှိဘူးစီမံချက်ရှိလို့နားထားတယ်နော်မင်းပြန်မလို့ခွာဒီမှာဟဲ့အဲ့ဒါဘူဆိုးတယ်အဲ့ဒါဘူဆိုးတယ်တို့ ดูรู้เปียวน้องพี่รอไอ้ดิสกามิวเปียวให้เลยดิบ้าไอ้ชื่อมันไม่เปียวมาเลยกองเลยอ่ะงาต้อมมามันไม่ตะช้าตั๋วเปียวกว่าเนาะบ้าเลยเปียขะเนี่ยบอรากันไม่เปียหรอฮะมันไม่บอกองเลยอ่ะไอ้หลูเนี่ยไม่บอกว่างาเมี้ยวบ้ามาไม่เป็ดสิจินโลบ่าต้อมมามาเนี่ยเป็ดมาแล้วกว่าเนาะดิมาเจ้าก็เลยเปลี่ยนมาบ่าเนาะเจ้าก็ลาไปเนนุ่งอื่นเนี่ยเอ้ยดิสมองขะเนี่ยไอ้มาวายไม่รู้ตัวน่ะเนี่ยบ้าเลยอายุเลยหลุไปย
ို့ပြင်ဆင်နေတာဗျာတန်ချင်းလုံနေတာရက်ကွက်ထဲမှာလုံဟုတ်တယ်ဟုတ်တယ်ဟာညို့တော့အိမ်ရောပါလားအိုးမင်းကလည်းတရက်ကွက်လုံးလူခါမှလည်းဆိုမှပါတာပေါ့ကွာဟာအဲ့ဒါဆိုရင်ခင်ဗျဒီရှိကိုနည်းတိုးခဲ့လားဟမ်ရှိကိုတိုးခဲ့လားပါလာလာလာဟဲ့ဟာကြည့်ရငါဘာလို့ပြလဲကော့ပြလားဟဲ့မမမမအယူသေးပြလားအယူသေးပြလားအယူသေးပြခေါင်းမောမဘာလို့ခါကော့ပြခေါင်းကနည်းလေးနေနောက်လာဟုတ်ပြီဟုတ်ပြီဘာကိတတဲ့လူခါတာပြီဟိုဘောတင်တိရလေကွာဒီချိန်မှာဟိုတို့ရက်ွက်ကစူပေါင်းမဟာဘုံကနေအတွက်ထူလာကနေဟဲ့ဟုတ်တယ်ဟာဘူပနေအောင်လေးရေးလိုက်မင်းမြင်ရတာနဲ့ကွာ
เดี๋ยวมาไข่น่ะลงซ้ํามาลูกชิ้นเอาเยอะล่ะเย้ฮะก็เปลี่ยนมีโหโหโหอยู่ดีพี่น่ะมากว่าอย่างมีๆกว่าเนี่ยแต่คราวแล้วไว้อยู่นี่กันคณะคณะอีบ่าอีบ่าเมิงหารู้พวกทมิ้นจื้อหมดล่ะหารู้จูยามจุ๊กฉันเนี่ยหลูเซ้งอวยมาคันไหนแล้วหลูยีไกลน่ะเปี่ยวยีซาเช่ยีกว่าแท้อ่ะเดียวเนี่ยสู้กูยอกกว่าอ่ะอย่าดีแท้อ่ะเนี่ยหารู้ยกกว่ากันเนาะดีเลยดีเลยถ้ากูมั้ยล่ะกูมาเว้ยดินทีอ่ะฮะအကုန်မဲဆိုရပြီလေဘာဖြစ်လို့ထပ်ပေါ်ပြတာလဲမမမအယိုသေးထပ်ပြတာပါခေါင်းမိုင်းနေနဲ့လေးနေတယ်ဘယ်ကောင်းနေလားအယိုသေးပေးနေမှာဟဲ့အလူကံဖွဲ့ကဘာလို့ပြောနေလဲဘာမှမဟုတ်ပါဘူးမေဟိုလူစစ်နေလားအော်မလေးပောက်တက်ကြီးရယ်တွားစမ်းကိုနေကိုနေစမ်းဝင်ကြလားတွားလေအမေပြောနေဝင်ဆိုဝင်လိုက်ပါလားဟောနေမှာပါလေဝင်ဝင်ကိုတော့ခိုင်ဘာလူခန္ဓာလဲလူရှင်ဘာမှမဟုတ်ဘူးဘုံဘုံကရင်တွေ့လူလာခန္ဓာလို့ဟိုတမီးရောဘာလို့မလို့မမြင်လို့မေးတာပါအော်တမီးရေရှင်ဒီမှာဘုံကထိန်ထွက်လာပြီးလူခန္ဓာရဲ့ဟွာသူ့ဘုံငွေ3000တော့ကောင်းလေသွားအော်ဟုတ်ကဲ့ဗျာခဏလေးနော်ကိုတွန်းခိုင်တို့ဟိုဘာများတောက်ကြအောင်မလဲဝီစကီနဲ့ရှင်မမမမမโอ้อมอบีเยลีมาเนี่ยตาอู้มะล่ะหลูเมยดาบาเยยยยๆๆบาเรมาตอดดอบาเอตารุบากวยตารุบาตารุบาลูลูวีรีชอกชานี่ล่ะอะเทเรมาดูแลโหยเอาเนี่ยโอเคโอเคโอ้ทุกข์ไงเอาเนี่ยสวยจมตะมี่โดดตาเนกองมีโอเคเปียโอเคเปียเอราหูกองมีกับแม่ตะมี่โคยินเน่สุดาเนอะไรจุกกะกุนจีไปดาโตบะโลโคมาดิโอ้ดีอยู่ที่แท้ขอซอมมาดิอายุแท้ขอโอเคโอเคตะมี่เมียวเว้ยเมียวเว้ยไล่เว้ยไล่กะแม่ตาดิโกจี้ทิ้งดาวเนาะโหสิทธิ์ชอบนะจมทิ้งทาบ่าวเนี่ยเจซุติเนี่ยเจซุติโอ้ชิงจมพลละพะละเลยยาวนาเลยวะเอ้ยยาวนาเลยကိုတော့ကဲငါတို့လူခံပြီးမှလားသွားတော့အေးပါသွားပါမယ်ကွာလူချင်းတာလည်းရသွားပြီအမမမဟုတ်လေဒီမှာလေငွေ3000လူလိုက်တယ်လူအဲ့ဒါပြီးရောလေဟင်ဒီမှာလေးရောပါသွားပြီဟမ်ဘယ်လိုပါသွားလဲအာလူရှိပါရှောက်ကြီးတာလေအင်းသာသွားတယ်လူငွေလာထဲတာမဟုတ်ထဲသွားတယ်လေထဲပြန်တဲ့ဘိုင်းတာလို့ဆိုပြီးထွက်သွားတယ်အော်လေပြီးရောဒါမှသွားကဲတော့ဟဲ့တော့ဟဲ့เปียดูเปลี่ยนเสร็จซะกูก็อยู่แล้วล่ะยุคเรียกเนี่ยมา6รอบกูอดีตมาเลย6รอบขึ้นอ่ะเจ้าไม่รู้งาเปล่าบ่ลูกเตชะเสร็จป่ะลูกบ่ามันเลยต่อซะมานี่โนมูจ่องย่องเลยชอบเปล่ามึงจะได้ไอ้เนี่ยตั๊วตั๊วเตชะเสร็จมาลูกอ๋อเนี่ยมาส่งมาโอ้เว้ยติๆๆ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 
ောက်သွားပြီဟမ်အိမ်သားထဲမှာလည်းမရှိဘူးနော်ဟိုတဲ့ငါတို့တဲ့ဘာဆိုင်လို့တဲ့ကောင်မင်းရခဏဘေးဝင်ကျုပ်ဒီရုပ်ကိုမသိငါဘူးဟမ်ဟာဟိုမှာငါညမှာချက်တော့ဟဲ့ဟိုလေမမမမဟုတ်ဟေးဒါဟိုတို့ဟိုရက်ွက်တဲ့ကလူဆက်ကန်းနေနဲ့ကိုတင်ဆန်းလေအခုကြည့်တာဟုတ်တာလည်းမပြောနဲ့ကိုတင်ဆန်းထမိန်ဝင့်မလားမင်းတို့ကဘုရားပြောသွားပြီအပေါ်တွေပြောနေနေနော်ခမသေသွားကြတာခမချုပ်ဟဲ့ဘာရောက်မင်းလူကြမ်းတာမင်းရှက်ခမချုပ်ခိုင်းတာမဟုတ်ဘူးချုပ်ခိုင်းတာချုပ်ချုပ်ချုပ်နော်ခမတင်သေးကြောင်သိတယ်နော်လာဖေးလိုက်မယ်နော်ချုပ်ရုပ်ချုပ်ရုပ်ချုပ်ရတင်နေရတော့ကွာဒီမှာငါတို့ကောင်းမှုကုသိုလ်လုပ်နေဆိုငါတောင်းမှာမလို့ဘောတော့ဟာခမခူးမခမငိုပြမနေနဲ့ခမရုပ်ကြီးနဲ့ငိုတာတစ်စက်မှတနာစရာမကောင်းဘူးဟုတ်တယ်ဟမ်အဲမဟုတ်ပါဘူး။ဟိုရှောင်းသွားလို့ပါကိုထုတ်ခိုင်းရဲ့။ခမရအဲ့ဒီရုပ်ကိုချွတ်ပေးမလားမချွတ်ပေးဘူးလား။ခမရမချွတ်ပေးရင်ကြုတ်ချွတ်မှာနော်။ပြက်စီးသွားရင်ကြုတ်ဆိုးမဆိုးနဲ့နော်။ဟဲ့။မင်းကကြံသွားပြီ။ပြီးပြက်တာပါကွာ။မိုးချိုးပါပြင်မဲ့။ဟဲ့ကောင်းမဲ့။မင်းအခုထွက်ခဲ့တာ။တမီသားစုလုံးကိုပြောနေရတော့။ခြံကားပိတ်ထားတာတွေပါလေလုံးမနေနဲ့အဲ့ဒီခြံကားကိုရိုက်ချိုးပြီးဝင်လာမှာနော်ဟဲ့ခေါင်းကအိမ်ပြန်ကြစားညံ့ညာစားမပြောင်းဘူးမေညီမလေးကျွန်တော်တို့နဲ့ပြန်မလိုက်မချင်းမပြောင်းဘူးဟုတ်တယ်မေညီမလေးပြန်မပါလို့တော့အဲ့ရင်ကိုပြောင်းပြန်လှန်ပြန်ပါဟဲ့မင်းလုတ်တယ်လို့လားလက်သမားသမားခေါ်ပါဦးပြောင်းပြန်ပြီးပေါက်ကြီးရအကကောင်းနေနေပါရှင့်ဟိုကနေရန်ကားနေလို့နည်းနည်းတော့ထိမိပါအောင်နော်Thank you.
ဘာဖြစ်နေကြမင်းလည်းဘာဆိုင်လို့လဲဘာမှမဖြစ်ပါဘူးဦးရဲ့ရဲ့ဟိုသားတို့တငယ်ချင်းအိမ်ကိုလားလေတာလားလေတာဒါလက်ထဲကဒါဟောသူတို့စီကငားထားတာလေဟုတ်ပါလားပြန်အပ်တာဒီတော့ကအော်ဒါလေဟိုတငယ်ချင်းတွေအိမ်မှာလေလှေကားရှိတယ်ဒီအဲ့ဒီလှေကားမှာပုတ်လုံးတိုင်လေးလိုတယ်ဆိုတော့ဝယ်ပြီးတော့လက်ဆောင်လာပေးလားမလာဘူးလားလက်ရကောင်းတယ်နော်ဟဲ့နော်ကျမသားလေးတည်းရန်သဘောကောင်းတာအိမ်ကြီးကလူတွေမကြားလို့လေအော်ခေါ်နေရတာကျမမကြားဘူးအင်းရှိလာရန်ကားတော့မဟုတ်ပါဘူးမဟုတ်ပါဘူးဘေးပြောတော့မယုံနဲ့ဒီမှာလာရန်တယ်တော့ဘယ်လိုပြောလဲကဲပြောဘယ်လိုပြောလဲဟိုနောက်ကောင်ပါလေဟိုနှာခေါင်းကြီးနေတဲ့ကောင်ပါလေလားအဲ့ကမလေးကဒါနေပူလာရင်ပို့ဆိုးတယ်ဟုတ်မောက်မကောင်းဟိုဘူးရဲ့ဤတို့လည်းလေဟိုဗနက်တွေနဲ့ဘောင်းမီတွေနဲ့အင်ကြီးလက်ရှိတွေနဲ့အုတ်ထုတ်တွေနဲ့ဆိုတော့တော်တော်ပူပြီးအဲ့မှာပဲနော်နာနာနေနေစကားမှပြန်နာပါလားတအားကစေတနာနဲ့ပြောတာတအားလည်းပြန်တော့မှာပါပြန်တော့ကဲအေးစစ်ဆိုလည်းပြီးတော့ဟုတ်ကဲ့ဟုတ်你给我按着我一次次你一次次点一下我表情赶高了盘开了不抓三嗯对没三三那康鸡嘛你那康打那我骗眼睛我这一代你搞的嘛嗯嗯哭哭你要把这些问题你要别打吗嗯白色比表面哦没吧我哭哭你要这些问题那么突然都比你打我表达啊啥呀谢谢你们表达了路嗯有ကိုဘကယူတယ်နော်ယူဘကဘာလို့စဉ်းစားနေမှမသိတာဟဲ့တော်ပြီတော်ပြီအောက်ပြိုင်လျှောက်ပြီးပြောမနေနဲ့တော့အခုမိမကြောက်တော့ရပြီနော်အလုတ်ကလည်းဘာတစ်ခုမှမမေ့ရမှရှိသေးဘူးဘာလို့မယူရလဲအခုကိုကအိမ်တော်ဦးသေးဖြစ်ပြီလေကိုတောင်ကိုကြည်စေရမှာပေါ့စိတ်ချနော်ကိုလှုပ်လှုပ်မှဟုတ်ပြီလားဟဲ့ကတိပေးရမယ်နော်ကတိပေးတယ်ကတိပေးတယ်အဲ့ကတိမတည်ဘူးဆိုလို့ရှိရင်မတည်ရင်ဘာလို့မလုပ်လဲဘာလို့မလဲဆိုလေအဲ့ကြမ်းမစောင့်ကြည့်နေတိလားဟာစောင့်ကြည့်မှာဗျာစောင့်ကြည့်မှာစောင့်ကြည့်မှာဟာလေအဲ့ဘာလို့ခိုင်းတာလဲဟောရတနင်္လာသားမောင်ကောင်းမြတ်တနင်္လာသမီးမတ်ကြညူတို့မင်္ဂလာဇနီးမောင်နှံကိုနှစ်ဖက်ရိုးရာမိဆိုင်ဖဆိုင်နှံများကိုရိုးသေးစွာအံ့နံပါလေဤမင်္ဂလာဇနီးမောင်နှံဒီနေ့မှစ၍နှစ်တရာတိုင်းဦးအောင်မင်းအောင်သက်ဆုံးနိုင်ရိုးမြင့်ကြပေါင်းနိုင်ကြပါစေ။သားကောင်းယတနာ၊သမီးကောင်းယတနာများလည်းဖွားမြင်နိုင်ကြပါစေ။မတည်သောအမှားများအဖြစ်များရှိရင်လည်းသီးခံခွင့်လွှတ်ပေးပါလို့ဟောရီယာကနာစီနိုင်နိုင်ကမေတ္တာရက်ခံတောင်းပန်အပ်ပါလေရှင်။ကဲကလေးတွေဂျင်းနဲ့ကြရလားကျင်းတတ်တယ်။နောက်ကမိဘများဟောကျင်းတတ်ကြရလား။ဟာကျင်းကျင်းတတ်ပါလေကျင်းတတ်ပါလေ။ဒုတိယရှင်တို့ကအဲ့လိုတော့ဖြစ်သွားကြပြီလား။ကြားသေးပါဘူး။မဟုတ်ပါဘူး။ရှင်ကဘာဖြစ်လို့ဝင်ဖြစ်လဲအဲ့လေ။သူကမေးတာဟုတ်လို့။ဟောကျမတို့မေးတာရှင်ကဘာဆိုင်လို့လဲ။ဟောအဲ့လိုတော့မပြောပါနဲ့ဗျာ။ဟောဒီကလေးနှစ်ယောက်အခုလိုယူဖြစ်သွားအောင်ကျွန်တော်ကကူညီပြီးတော့ခိုးပေးလိုက်တာဗျာ။ဟုတ်တယ်မဟုတ်လား။ဟဲ့။ကဲအဲ့ဒါကြောင့်မလို့ကျုပ်ကလည်းမိဘနေရာနေဝင်ပြီးတော့ရောင်သွားတာ။အမလေးဒေါ်တင်အောင်မင်္ဂလေးထုံးမမြအောင်မင်းနေလားမဝယ်ဘဲနဲ့နှိုင်မြင့်တဲ့လူကရှိသေးတယ်နော်ဒေါ်တင်အောင်ရှင်းပေါ်ကလည်းတာလေးကြာလေးထုံးပုံနဲ့တူလာလေစီပဲမြည်ကျင်တယ်မြည်ကျင်တယ်ဘာဒေါ်လီသားနေရောက်ရောက်နေဘာပြဿနာရှိနေလဲကြည့်လို့မေကိုကိုရီကိုကြည့်ရတာလေပြဿနာရှာခြင်းတဲ့ပုံတော့မပေါ်ပါဘူးဒီထက်ကိုဝင်ကျင်လို့နဲ့တူတယ်တနာပါတယ်မေခေါ်ကြည့်လိုက်ပါလားတို့ချောင်းသားတို့ဒီမှာရိုးရကြတော့နေကြတာသားတို့လည်းကြောရအောင်ဝင်ခဲ့ကြလေအေးခွဲအေးလာကကိုတင်နေနဲ့ကိုရီးခုလိုလာပြီးတဲ့အတွက်ကျေးဇူးတင်တယ်နော်
ဟုတ်ကျွန်တော်မိသားစုနဲ့ဆိုအေးစေးစေးဖြစ်သွားပြီပါလားငါနှစ်မတစ်ယောက်လုံးပါသွားပြီမှာတော့အေးစေးမဖြစ်လို့ရမလားကွာအဲ့ဒါကြောင့်စိတ်လျှော့တာမိကလည်းမင်းတို့ဘက်ပါနေတာဟုတ်ကွာဩဘာပဲဖြစ်ဖြစ်ပါဗျာမိသားစုဝင်နေဖြစ်သွားပြီဆိုတော့ဒစိတဲ့တမန်နဲ့ဖြစ်သွားပြီပါလားကျွန်တော်လည်းဂရီပေးတယ်နော်ကိုကြညို့ကျွန်တော်တောင်းမမဲ့မရမမဲ့ပေါင်းပါမယ်လို့အရက်သေးတာတောင်းမစားကျွန်တော်လုံးဝမလုပ်တော့အလုံးစုတ်လိုက်ပြီကျွန်တော်ဘဝအတွက်အပူအလုပ်တွေနဲ့အချိန်ကိုမခံတော့ပဲကျွန်တော်တို့နှစ်ယောက်ရဲ့ရှေ့ရည်အတွက်အချိန်ပေးပြင်ဆင်ရင်ရှိတ်သိမ်းခွင်တွေကိုပဲရှာတော့မယ်ဗျာကောင်းပါကောင်းကောင်းပါကောင်းဟိကောင်းပါကောင်းအဲ့တော့အခုချိန်ကစပြီးတော့ဒုံမီသားစုနှစ်စုပျော်ပျော်ပါပါကလိုက်ကြရအောင်